တရားနာပိတ္တပေါင်းသူတော်ကောင်းတို့တဏှာဤပူပူလောက်အချိန်ယူပြီးတော့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီနေ့သာသနာတော်နှစ်2558ခုကောဇာတကိ1389ခုပထမဝါဇိုလဇန်3ရက်2015ခု6လပိုင်း19ရက်တောက်ကြနေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးရန်ကုန်မြို့ဘရင်နောင်ပွဲရုံတန်းရန်ကင်းစီရီတော်ဝန်ရန်ကင်းသာသနာ့ဗိမာန်တော်မှာဆင်းရင်ကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲတစ်ပွဲမှာဒီကနေ့ညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြတဲ့တက္ကကြီးဥမောင်ဦးတက္ကမကြီးဒေါခင်ဆွေတန်းမိသားစုတက္ကကြီးဥဇော်မင်းတက္ကမကြီးဒေါတန်တာဦးမိသားစုတကားကိုကျော်ထက်မရည်ရည်ခိုင်မိသားစုတကားကြီးဒေါက်တာအောင်ချိန်တကမာကြီးဒေါက်တာနန်းလောင်ခမ်းမိသားစုတဲ့ဒီမိသားစုတို့ရဲ့ဓမ္မဒါနကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညပေးတဲ့ပေါင်းသူတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်ဦးရှင်တို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါတယ်ဒီတော့ဒီကနေ့ညတရားနာရောက်ရှိလာကြတဲ့ပေးသက်ပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ပါတရားဟောမှလည်းဆိုလို့ရှိရဲ့ခௌတကနိကေဓမ္မပရပါဠိတော်မှာလာရှိတဲ့တရားဂါထာတော်များကိုအခြေခံပြီးတော့ပညာရှိတို့ဤအကြီးအချင်းသုံးမျိုးလို့တရားကောင်းစဉ်လေးပေးပြီးတော့ဦးဇင်းတို့ဟောပါเนาะပညာရှိတို့ဤအကြီးအချင်းသုံးမျိုးတဲ့ပန္တိတဆိုတဲ့စကားလုံးလေးပေတပေါင်းသူတော်ကောင်းတို့အလုံးယင်းဒီကြောမွင့်မှုရှိကြပြီသားပန္တိတဆိုတာဘာလဲလို့မေးရင်ပညာရှိပေါ့ပညာရှိလို့အမိခံတဲ့ပုဂ္ဂိုလ်မှာရှိတဲ့ရှိတတ်တဲ့အရှိအသွေးပေါ့ဒီနေ့အဖြစ်ပညာရှိတယောက်မှာဘလို့အရှိအသွေးတွေရှိတဲ့တယ်လဲဘလို့အရှိချင်းမျိုးတွေရှိမှပညာရှိလို့ခေါ်တိုင်းမလဲဆိုတာဒီကနေ့ညပေးတဲ့ပေါင်းသူတော်ကောင်းတို့ဦးရှင်တို့ပညာရှိတို့ဤအကြီးအချင်းသုံးမျိုးဆိုပြီးတော့မှတ်သားလွယ်အောင်တရားကောင်းစဉ်လေးပေးပြီးတော့ဦးရှင်တို့ဟောပါမယ်နော်ဒီတရားဒေသနာတော်ကိုမဟောကြသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုတိစေဟာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗေညုတဉဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးပူတော်ကြအောင်စုအလုံးလက်အုပ်ချီမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတာဝိဟတမောဟဓမ္မံသန္ဒရမရလောကကရုံဝန္တိသူကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အိမြသောစိတ်နှလုံးလည်းရှိတော်မူပါပေထသောပညာပေဇောတာဝိဟတမောဟဓမ္မံအရဟတမတိဟုသောအရာဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသန္ဒရမရလောကကရုံလူနှင့်မြမတ္တဝါအနန္တတို့ဤကြောက်တီတန်တို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါဗေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရယာနေပေတတရိစ္ဆာလာယရှိငါတန်သောဂတိတို့မာလိအထူးသဖြင့်ကင်းလွတ်တော်မူပြီထသောသူကတံသတ္တဝါတို့အားအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းဝန်ကိုသာမျက်ရှုတော်မူပါ၏ထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်ထားပရမြကဲ့သို့ပြန်သာထင်းနေသိမြင်ပေတတ်ဖျားရှင်ကိုတော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညာပရမမမူယုံနံနှဖျားဖြစ်ကြပါသောဖျားတပည့်တော်တို့သည်ဝနေဝနာမကာယဝေစီမနောချီဝေသုံးတိဓာရပနာမဖြင့်ဒုက္ခယောချိုလက်ဆောင်မောဃရှိခိုးဥညုပ္ပါဤမြတ်စွာဘုရား
ပညာရှိတို့၏အရေးအချင်းသုံးမျိုးတဲ့စတင်ပြီးတော့နာယူကြည်ညိုကြရအောင်ဗျာနံပါတ်၁ပညာရှိတို့မှာရှိတဲ့ရှိတိုင်းတဲ့အရေးအသွေးအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဓမ္မပဒပါဠိတော်မှာမြတ်စွာဘုရားဓမ္မထဝထေမဟောကြားတော်မူခဲ့တဲ့တရားကထာလေးတစ်ပုဒ်ရှိတယ် နာတေနပန္တိတောဟောတိယာဝတ္တဘဟုပါတတိခေမေအဝေရီအဘယောပန္တိတောတိဘောဇတိဒီကထာတော်လေးအဓိပ္ပာယ်ကဗာပြောလဲဆိုတော့နာတေနပန္တိတောဟောတိယာဝတ္တဘဟုပါတတိစကားတွေအများကြီးပြောတတ်လို့ပညာရှိလို့ဆိုတာမဟုတ်ပါဘူးတဲ့။တော့အများကြီးသိလို့အများကြီးနားလဲလို့အများကြီးပြောတတ်ကာမြနဲ့အဲ့ဒါပညာရှိလို့မဆိုနိုင်ဘူးတဲ့။ နာတေနပန္တိတောဟောတိယာဝတ္တဘဟုပါတတိခေမီအဝေရီအဘယောပန္တိတောတိဘောဇတိဟောပန္တိတဆိုတာဘာလဲဆိုရင်ခေမီအဝေရီအဘယောတဲ့သုံးချက်အဲ့ဒီမှာပြောတယ်ခေမီကိုကိုကိုရံကင်းအောင်လုပ်တရမယ်ဟုတ်လားခေမီအဝေရီနော်ဘေးရန်တွေမရှိအောင်လုပ်တရမယ် အဘယောကြောက်เสียရမရှိအောင်လုပ်တရမယ်နော်ခေမီအဝေရီအဘယောဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียရမရှိအောင်လုပ်တယ်မှာအဲ့ဒါကိုပညာရှိလို့ဆိုတယ်တဲ့အလွန်တရာမှအခြေခံကြတဲ့ဟောပြောချက်လို့ဦးဇင်းတို့စိတ်ထဲမှာခံစားရရတယ်ပေါ့နော်အများကြီးသိလို့အများကြီးနားလည်လို့အများကြီးပြောတတ်ကာမြနဲ့အဲ့ဒါပညာရှိလို့မဆိုနိုင်သေးဘူးတဲ့ ကိုကိုကိုဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียကင်းအောင်လုတ်တက်မှအဲ့ဒါဗါတဲ့တော့ပညာရှိတဲ့တပိတ္တကောင်းတို့ကောင်းတို့လောကမှာဘလို့ပွဲတို့ဂုံတို့တွေကိုရလို့အပညာရေးဆိုင်ရာမှာဘလောက်ပဲအထက်တန်းကြကြအောင်မြင်မှုတွေရထားပါတယ်ဆိုကိုကိုကိုမှာဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียကင်းအောင်မလုတ်တက်သေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကိုပညာရှိလို့ဆိုနိုင်မလားမဆိုနိုင်ဘူးเนาะတချို့ပညာတွေတော့အ
တယ်ကြောက်เสียရတွေနေကြရတယ်ဟုတ်လားအဲ့ဒါလို့ဘေးမကင်းရမကင်းကြောက်เสียမကင်းမဲနဲ့ကိုယ့်ဘဝကိုအဲ့ဒီလိုအခြေအနေဇိုးတွေကိုရောင်းအောင်ပို့ထားတာဟာပညာရှိရာရောက်တယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးเนาะဒါကြောင့်ဘေးသာပေါင်းသူတော်ကောင်းတို့အများကြီးသိပြီးတော့အများကြီးပြောတတ်ကံမြတ်နဲ့အဲ့ဒါပညာရှိလို့မဆိုနိုင်ဘူးတဲ့ကိုကိုကိုဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียရကင်းအောင်လှုပ်တက်မှအဲ့ဒါလိုနေတက်ထိုင်တက်မှဒါပညာရှိလို့ဆိုနိုင်မေးတဲ့အဲ့ဒါလိုဆိုရင်ဦးဇင်းတို့ကိုကိုကိုဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียရကင်းအောင်ဘလို့နေရမှာတော့ဟောဒါကမေးเสียရှိလာတယ်ပေါ့နော်အဲ့ဒါဦးဇင်းတို့အရှင်ဆုံးတူတူလေးဖြေရမယ်ဆိုရင်တော့တတ်နိုင်တယ်မြအကုသို့နေအောင်အကုသို့ကင်းအောင်နေရမယ်ပေါ့အကုသို့ဆိုတဲ့အကြောင်းတရားဟာဘေးတွေရန်တွေကြောက်เสียတွေကိုဖြစ်ပေါ်စေတဲ့အကြောင်းတရားဟုတ်လားအကုသို့ဆိုတာအကြောင်းတရားဖြစ်တယ်ဘေးတွေရန်တွေကြောက်เสียတွေဆိုတာကအကျိုးတရားဖြစ်တယ်နောက်အကုသို့ဒီဟူသောအကြောင်းတရားကြောင့်ဘေးတွေရန်တွေကြောက်เสียတွေဆိုတာဖြစ်လာတာပါတကယ်တမ်းကဟုတ်လားဦးဇင်းတို့ကြည်ကြဲဝန်းဝန်းအသေးစိတ်ပြီးတော့ပြောမယ်ဆိုရင်တော့ဘေးတွေရန်တွေကြောက်เสียရတွေဖြစ်ချင်းရဲ့အကြောင်းတရားတွေအများကြီးရှိပါတယ်။ဒါပေမဲ့အလုံးခြုံမိအောင်ပြောရမယ်ဆိုရင်တော့အကုသို့သည်ဘေးရန်ကြောက်เสียရတို့ရဲ့အကြောင်းတရားလို့မဆိုနိုင်ဘူးလား။ဆိုနိုင်တယ်။အဲ့တော့ကိုအကုသို့ကင်းအောင်လုံနိုင်မှဘေးကင်းအောင်လုံရရောက်တယ်၊ရန်ကင်းအောင်လုံရရောက်တယ်၊ကြောက်เสียရကင်းအောင်လည်းလုံထားရရောက်တယ်ပေါ့။အကုသို့ကင်းအောင်မနေနိုင်ဘူးဆိုရင်တော့အဲ့ဒီအကုသို့တည်းဟူသောအကြောင်းတရားကဘေးတွေရန်တွေကြောက်เสียရတွေကိုတစ်ချိန်မှာဖန်တီးလိုက်မယ်အဲ့တော့အကုသို့တွေကိုလှုပ်ချင်းသည်ပင်လျက်ဘေးတွေရန်တွေကြောက်เสียရတွေနဲ့တွေ့အောင်ကြိုတင်ပြီးတော့စီမံထားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်ဒါကြောင့်ဘေးတွေရန်တွေကြောက်เสียရခင်းအောင်နေတတ်ဖို့ဆိုတာကလည်းပဲထင်တဲ့လောက်တော့မလွယ်လာဘူးပေါ့ဟုတ်လားတတ်နိုင်တယ်မြတ်ကိုယ့်ဘဝမှာကာယကံမှုဝစီကံမှုမနောကံမှုနှပြူကြပြောကြတွေးကြတဲ့အခါမှာအကုသို့နေအောင်ကြိုးစားကြရမယ်ပေါ့ဟုတ်လားအဲ့လိုအကုသို့နေအောင်ကြိုးစားခြင်းဒီပင်လျင်ကိုဘဝနောင်ရေးမှာဘေးတွေအန္တရာယ်တွေရန်တွေကြောက်เสียရတွေမတွေ့အောင်ကြိုတင်ပြီးတော့ကာကွယ်စောင့်ရှောက်ထားတယ်လို့ကောမဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့နံပါတ်1
ပညာရှိမှရှိသင့်ရှိတတ်တဲ့အရေးအချင်းဟာဘာလဲလို့မေးရင်အကုသိုလ်နည်းအောင်အကုသိုလ်ကင်းအောင်ကြိုးစားရင်းဖြင့်ဘေးအန္တရာယ်ကြောက်စရာတွေမရှိအောင်လှုပ်တဲ့ပြောတဲ့တွေးတဲ့မှအဲ့ဒါဘာလို့ခေါ်မလို့ပညာရှိလို့ခေါ်ရမေးတဲ့ဒါကတော့အလွန်အခြေခံကြတဲ့အမြင်ကစပြီးတော့ဦးဇင်းတို့ပြောကြည့်တာပါဟုတ်ရလားအဲ့တော့ဘလို့ပညာတွေပဲတက်တက်ကိုကိုကိုဘေးရန်ကင်းအောင်မနေတတ်သေးဘူးဆိုရင်ပညာရှိလို့မဆိုနိုင်ဘူးဘလို့ပညာတွေကိုပဲမတက်မတက်ဟုတ်လားကိုကိုကိုဘေးတွေရန်တွေကြောက်စရာတွေမရှိအောင်ကင်းအောင်နေနိုင်မယ်ဆိုရင်ဒါပညာရှိလို့ဆိုရမေးဒါတိတေသနာအရာပေါ့နော်အေးဒါကတော့ဦးဇင်းတို့အချင်းချုပ်လေးပဲဒီအချက်ကိုတော့ဒီလောက်ပဲပြောမှာပါဟုတ်ဒီကနေ့ညနောက်ပညာရှိတို့ရဲ့အရေးအချင်းက3မျိုးဆိုပြီးတော့ဒါဦးဇင်းတို့ကောက်ချက်ဆွဲပြီးတော့ပြောမယ်ပေါ့အရေးချင်းတွေကတော့အများကြီးပါပဲဒါပေမဲ့ဒီကနေ့ညပြောချင်တာကတော့3မျိုးလောက်ပဲပြောချင်တယ်ပေါ့နော်အဲ့ဒါနံပါတ်1ပြောလိုက်ပါပြီစကားတွေအများကြီးပြောတတ်လို့ပညာရှိလို့ဆိုတာမဟုတ်ဘူးခေမီအဝေဒီအဘယောကိုကိုကိုဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียရကင်းအောင်လှုပ်တက်ပြောတက်တွေးတက်မှတာလေပညာရှိလို့ဆိုပါတယ်လို့မြတ်စွာဘုရားဟောတတ်တာလေးကိုမှတ်ကြရမယ်ပေါ့နော်အေးဒါနံပါတ်1အချက်နံပါတ်1အရေးအချင်းပေါ့နောက်ဦးဇင်းတို့နံပါတ်2ပညာရှိတို့မှရှိသင့်ရှိတတ်တဲ့အရေးအချင်းအဲ့ဒါကိုကြတော့ဦးဇင်းတို့ဘာပြောချင်တော့ဆိုတော့တက္ကဋဝကတန်ရုပ်ပန္တိတော်မှာဘုရားရှင်ကိုရောမြတ်ကြီးကိုကောသလမင်းကြီးကမေခွန်းတစ်ခုမေးတယ်မြတ်စွာဘုရားတဲ့တခုသောတရားဖြင့်နှစ်ပါးစုံသောအကျိုးစီးပွားကိုပြည့်စည်စေနိုင်တဲ့အဲ့ဒီလိုတခုသောတရားဆိုတာရှိပါသလားလို့မေးရနှစ်ပါးစုံသောအကျိုးစီးပွားဆိုတာကပစ္စုပန်အကျိုးစီးပွားတန်တရားအကျိုးစီးပွားကိုရည်ညွှန်းတာနော်အခုလဲချမ်းသာဖို့နောက်လဲချမ်းသာဖို့အခုလဲအကျိုးရှိဖို့နောက်လဲအကျိုးရှိဖို့အဲ့ဒါလိုနှစ်ပါးစုံသောအကျိုးစီးပွားတွေကိုပြည့်စည်စေနိုင်တဲ့တခုဒီတော့တရားရှိပါသလားလို့မေးတော့မြတ်စွာဘုရားကရှိတယ်တဲ့နှစ်ပါးစုံသောအကျိုးစီးပွားကိုပြည့်စည်စေနိုင်တဲ့တခုဒီတော့တရားကဘာလဲဆိုတော့အပ္ပမာဒပဲတဲ့ဘာတဲ့တော့မြတ်အပ္ပမာဒတဲ့အပ္ပမာဒဆိုတာတတိတရားကုသိုလ်ကောင်းမှုတွေကိုမမေ့မလျော့အမှတ်ရအောင်မေ့ပြီးတော့ပြုဖြစ်အောင်ပြောဖြစ်အောင်တွေးဖြစ်အောင်အလွန်တရားမှအရေးကြီးတဲ့အကြောင်းတရားအဲ့ဒီတတိတရားကိုဘာလို့ခေါ်မလို့အပ္ပမာဒအဲ့ဒီအပ္ပမာဒဆိုတဲ့တခုသောတရားသည်ပစ္စုပန်အကျိုးစီးပွားတန်တရားအကျိုးစီးပွားဆိုတဲ့အကျိုးစီးပွားနှစ်ခုကိုပြည့်စည်စေနိုင်နေလို့မြတ်စွာဘုရားဟောတယ်။အဲ့ဒါနဲ့တစ်ဆက်တည်းမြတ်စွာဘုရားကဏိကုံးချုပ်လေးမှာဂါထာလေးမြတ်စွာဘုရားဂါထာနှစ်ပုဒ်ဟောထားတယ်။အဲ့ဒီဂါထာမှာလည်းပဲပညာရှိဆိုတာဘယ်လိုပုဂ္ဂိုလ်မျိုးကိုဆိုတာလဲဆိုတာလေးအဲ့ဒီမှာလည်းပဲပြောထားပြန်တယ်ပေါ့။အဲ့ဒီမှာတော့အဓိပ္ပာယ်တစ်မျိုးပေါ့နော်။အဲ့ဒီမှာပြောထားတဲ့အဓိပ္ပာယ်လေးကဘာလဲဆိုတော့အပ္ပမာဒောပတန်တန္တိပုံညာကရိယေတုပန္တိတောပညာရှိတဲ့ပုဂ္ဂိုလ်ဟာပုံညာကရိယဝတ္ထုလို့ဆိုတဲ့ကုသိုလ်ကောင်းမှုပြုတဲ့ကိစ္စမှာအလွန်တရာမှဟောအာကြီးတဲ့အကြောင်းတရားဖြစ်တဲ့အပ္ပမာဒတရားကိုချီးမွမ်းညတယ်တဲ့အပ္ပမာဒပတန်တန္တိပုံညာကရိယေတုပန္တိတောအပ္ပမတ်ထောဥဘောအဋ္ဌိအဓိကနာတိပန္တိတောနော်ပညာရှိဆိုတဲ့ပုဂ္ဂိုလ်ဟာဥပ္ပတ္ထေနှစ်ပါးစုံသောအကျိုးစီးပွားကိုသူရယူနိုင်လို့သူ့ကိုပညာရှိလို့ဆိုတယ်တဲ့အဲ့ဒီနှစ်ပါးစုံသောအကျိုးစီးပွားဆိုတာကဘာပြောတာတုံးဆိုတော့ဒိဋ္ဌိဓမ္မေသယောအထောယောသတ်ထောတံပရာယိကောဒိဋ္ဌိဓမ္မေသယောအထောအခုပစ္စုပန်မျက်မှောက်မှာလည်းပဲရရှိမဲ့အကျိုးစီးပွားတံပရာယိကဆိုတာတမလွန်လောကမှာရရှိမဲ့အကျိုးစီးပွားဟောအခုလဲချမ်းသာဖို့အခုလဲအကျိုးရှိဖို့နောက်လဲချမ်းသာဖို့နောက်လဲအကျိုးရှိဖို့ဒီအကျိုးစီးပွားနှစ်ခုကိုနှစ်ပါးစုံအကျိုးစီးပွားလို့ခေါ်ရဲပေါ့ဟုတ်လားအဲ့ဒီနှစ်ပါးစုံသောအကျိုးစီးပွားကိုအဋ္ဌာပိတမယာတိတောပန္တိတောတိဘုဇ္ဇတိအရာယူနိုင်တဲ့ပုဂ္ဂိုလ်ကိုဒါပညာရှိလို့ဆိုမယ်တဲ့ကိုယ့်ကိုယ်ကိုအခုလဲချမ်းသာဖို့နောက်လဲချမ်းသာဖို့အတွက်လုံနိုင်တဲ့ပုဂ္ဂိုလ်ကိုပညာရှိလို့ဆိုမယ်တဲ့အလွန်တရာမှလက်တွေ့ကြတယ်လို့ဥစဉ်စိတ်ထဲမှာခံစားရတယ်ပေါ့နော်ဘာပညာတွေကိုဘလောက်ဖက်တတ်တတ်ကိုကိုကိုအခုလဲချမ်းသာအောင်နောက်လဲချမ်းသာအောင်လုံမပေးနိုင်ဘူးဆိုရင်သူ့ကိုပညာရှိတယောက်လို့ဘယ်လိုမှပြောလို့မရဟုတ်တယ်မဟုတ်လားကိုကိုကိုချမ်းသာအောင်လုံမပေးနိုင်သေးဘူးဆိုရင်ပညာရှိလို့ပြောနိုင်မလားမပြောနိုင်ဘူးအဲ့တော့ဒီနေရာမှာဦးဇင်းတို့ကိုကိုကိုအခုလဲချမ်းသာဖို့နောက်လဲချမ်းသာဖို့ဆိုလို့ရှိရင်အ
Eri chana tukago, be yariga, songjin be la mato, shoro, chana jinja, a jang deagaro, kudu, kamu be shideo. Eri madam yaswa peaga, bonya kriyan, adalo tone. Bonya kriya, so that don't know later peter do javavare. Bonya kriya would to seva, bonya kriya would to tombar, so that javu de mola. Eri bonya kriya would to deha. The garamado, ujino tatawari, a kuleve chana, wo, non le chana, wo. A kuleve, a joshivo, non leve, a joshivo, a duet to the. อลนจี้เจ๋ยได้อาจารย์เตียนဖြစ်တယ်ဟုတ်လားအဲ့ဒီပုံညာကရိယာဝတ္ထုတွေကိုဖြစ်ပေါ်ဖို့ဆိုတာကလည်းပဲသူ့မှာအပ္ပမဒဆိုတာရှိမှဖြစ်နိုင်တော့နောက်မမေးမလျော့ခြင်းဆိုတဲ့တတိတရားရှိမှပုံညာကရိယာဝတ္ထုတွေကိုပြုဖြစ်တယ်ပေါ့ပုံညာကရိယာဝတ္ထုတွေကိုပြုဖြစ်မှသာလေအခုလည်းပဲအကျိုးရှိမယ်နောင်လည်းပဲအကျိုးရှိမယ်ပေါ့အဲ့ဒါလို့မမေးမလျော့တဲ့တတိတရားလက်ကင်ထားပြီးတော့ပုံညာကရိယ
အကျိုးရှိအောင်လုံးနိုင်တဲ့ပုဂ္ဂိုလ်သီးသားလည်းပညာရှိပါတဲ့ဟောဒါကြတော့အဓိပ္ပာယ်တမျိုးဖြစ်သွားပြီနော်ပြန်ပြောမယ်နော်မမေးမလျော်တဲ့အပ္ပမရတရားဖြင့်ပုံညာကရိယာဝိထုလို့ဆိုတဲ့ကောင်းတာတွေကိုလုပ်ပြီးတော့အခုလည်းပဲအကျိုးရှိဖို့နောင်လည်းပဲအကျိုးရှိဖို့ဒါအကျိုးရှိပွားနှစ်ခုကိုအရယူနိုင်တဲ့ပုဂ္ဂိုလ်သီးသားလည်းဘာတဲ့တော့ပညာရှိတဲ့အဲ့တော့ဒီနေရာမှာဦးဇင်းတို့ပုံညာကရိယာဝိထုဆိုတာလေးကိုတော့နည်းနည်းလေးရှင်းအောင်မနဲ့တူတယ်ဟုတ်လားတခါတလေကျတော့တချို့စကားလုံးလေးတွေကတိတလူလူနဲ့မတိပဲရှိတတ်တယ်ပေါ့နော်အဲ့တော့ဦးဇင်းတို့ပုံညာကရိယာဝိထုကိုအကြံဉာဏ်ဖြင့်၃မျိုးပြောထားတာလည်းရှိတယ်၁၀မျိုးပြောတာလည်းရှိတယ်များသောအားဖြင့်လူလောကထဲမှာအသုံးတွင်ကြတာကတော့၁၀မျိုးပြောတာကိုအသုံးတွင်ကြတယ်ပုံညာကရိယာဝိထု၁၀ပါဆိုတာကြားဘူးကြတယ်ပေါ့လားအေးအဲ့ဒီပုံညာကရိယာဝိထု၁၀ပါဆိုတာဘာတွေလဲဆိုတော့နံပါတ်ဒါနာသီလဘာဝနာ၃မျိုးရှိသွားတယ်เนาะဒါနာရယ်သီလရယ်ဘာဝနာရယ်ဒါကတော့လူတိုင်းကြားဖို့တယ်ပေါ့နောက်ပြီးတော့ဦးဇင်းတို့အပ္ပစာယနာတဲ့ဘုရားတရားတန်ကယတနာမြတ်သုံးပါးနဲ့တကွာမိဘဆရာသမားယူတည်တဲ့ယူတည်တိုက်တဲ့ပုဂ္ဂိုလ်ရဲ့အပေါ်မှာယူတည်သမှုပြုနိုင်တဲ့သဘောအပ္ပစာယနာအဲ့ဒါပုံညာကရိယာဝတ္ထုထဲမှာပါတယ်နောက်ပြီးတော့ဝေယဝစ္စံအိုရဝိစာကတော့ဗမာစကလုံးလိုတောင်ဖြစ်နေပါကုသိုလ်ကောင်းမှုပြုတဲ့နေရာမှာလိုအပ်တဲ့နေရာကနေပြီးတော့အကျိုးဆောင်ရတဲ့သဘောဒါကိုပါခေါ်မလို့ဝေယဝိစာ၅ပါးရှိသွားပြီနော်ဒါနာသီလဘာဝနာအပ္ပစာယနာဝေယဝိစာပဋိဌာနာပတ္တနုဘောရဏဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မဟောနောက်ထပ်၅မျိုးပဋိဌာနာဆိုတာဘာပြောတာတော့ကုသိုလ်ကောင်းမှုပြုပြီးတိုင်းပြုပြီးတိုင်းဒီကုသိုလ်ကောင်းမှုရဲ့အဖို့ဘာကကိုအလုံးသောတတ္တဝါတွေရပြီးတော့ချမ်းသာကြပါစေလို့ကုသိုလ်ရဲ့အဖို့ဘာကကိုအမြတ်တမ်းပေးဝေတာကိုပဋိဒါနလို့ခေါ်တယ်။ပစ္စည်းဥစ္စာတွေကိုပေးရင်ကုသိုလ်ရတယ်ဆိုတာလူတိုင်းသိတယ်လူတိုင်းလည်းယုံကြည်တယ်။ကုသိုလ်ကောင်းမှုတွေကိုပေးရင်လည်းပဲထပ်ပြီးတော့ကုသိုလ်တွေပြန်ရပြန်တယ်။သဘောပေါက်လား။အပစ္စည်းနဲ့ကုသိုလ်နဲ့ဘယ်ဟာကတန်ဖိုးရှိတုံး။ကုသိုလ်ကပို့ပြီးတော့တန်ဖိုးရှိတာပေါ့။အဲ့တော့ပစ္စည်းကိုပေးတာတဲ့ကုသိုလ်ကိုပေးဝေတာကပို့ပြီးတော့တောင်းတန်ဖို့ရှိတယ်ပေါ့။ဟောလုတ်တက်လို့ရှိရင်နီလန်းလေးတွေကလွယ်လွယ်ကူကူနဲ့ကုသိုလ်ကောင်းမှုတွေအများကြီးရနိုင်တယ်ပေါ့နော်။အဲ့တော့ပဋိဌာနဆိုတာဘာတုံးရိုးရိုးပြောရရင်တော့အမြဝေတယ်ပေါ့။ကိုပြုထားတဲ့ကုသိုလ်ကောင်းမှုကြောင့်အလုံးသောတတ္တဝါတွေဝမ်းမြောက်နှုမောသာဓုခေါ်ပြီးတော့ချမ်းသာပါစေဆိုတဲ့စိတ်နဲ့အမြတ်တမ်းပေးဝေတာဒါဘာတုံးပဋိဌာန။အဲ့ဒါပုံညာကတိရဲ့ဝိထုထဲပါတယ်။ပြီးတော့ဘာတုံးပတ္တနုမောရဏပဒနုမရဏဆိုတာကသူတမကုသိုလ်ကောင်းမှုပြုတာကိုကဝမ်းသာလားဟုတ်လားဒါကလည်းပဲတခါတလေဝမ်းမသာနိုင်တာတွေရှိတယ်ပေါ့နော်အကြောင်းအမျိုးမျိုးကြောင့်ဒါတွေကိုပြောရရင်တော့တရားကအလွန်ကြဲမယ်ပေါ့ဟုတ်လားအဲ့တော့ပဒနုမရဏဆိုတာသူများကုသိုလ်ကောင်းမှုပြုတာကိုမလုပ်တာတော့ဝမ်းသာတာဩကောင်းတာကိုလုံနိုင်ကြပါပြီတဲ့အဲ့ဒီဝမ်းသာတဲ့စိတ်တွေတခါတလေကုသိုလ်ပြုတဲ့လူနဲ့ထပ်တူနေပါကုသိုလ်တွေရသွားတာမျိုးရှိတယ်လို့ဆိုတယ်။သူ့ရဲ့အလုပ်ကိုကိုကသဘောတူလိုက်တာ။ဒါသဘောဝကြတယ်လို့ထင်တယ်။ကုသိုလ်ရသွားတယ်ဆိုတာသဘောဝကြတယ်လို့ဟိုတည်တည်ချာချာကိုဒါတရားဓမ္မတို့ဦးဇင်းတို့လက်မခံလို့မရဘူးပေါ့နော်။အတပတ္တနုမောရဏဆိုတာဘာတော့သူများကုသိုလ်ပြုတာကိုဝမ်းသာတာ။ရိုးရိုးလေးပြောရရင်သာဓုခေါ်တယ်ပေါ့။ဟုတ်လား။ပဋိဌာနပတ္တနုမောရဏပြီးတော့ဓမ္မတဝနာဓမ္မဒေသနာဓမ္မတဝနာဆိုတာအခုတရားနာနေတဲ့အနေအထားเนาะအတိညာဉ်ကိုဖြစ်ပေါ်စေတဲ့နှောစင်ရဲ့ဒုက္ခငြိမ်းချမ်းချမ်းသာဒုက္ခနဲ့ပြည့်စုံချမ်း
ငါဘယ်ပုံပဲနေနေကြထိုင်ကြရမယ်ပြောကြဆိုကြရမယ်တွေးကြကြံကြရမယ်ဆိုတာကိုမြတ်စွာဘုရားကပြည့်ပြည့်စုံစုံသင်ထားတာပဲလေအဲ့ဒါတွေကိုဒကာဓမ္မတို့ဦးရှင်တို့တွေနော်နာယူတယ်စပေအနေနဲ့ဖတ်ရှုမယ်ဒါဆိုရင်ဓမ္မတဝနာကုသိုလ်တွေကိုအကျုံးဝင်တယ်ပေါ့ဟုတ်လားအဲ့ဒါပါခေါ်မလို့ပုံညာကတိယဝတ္ထုတဲ့သူလည်းပါတယ်နောက်ပြီးတော့ဓမ္မဒေသနာနော်တရားစကားပြောဟောပေးတာနော်တဘာဝကြတဲ့ကြိုးချောင်းစီလျောတဲ့တကယ်ကောင်းကျိုးချမ်းသာကိုရစေတဲ့ကောင်းမြတ်တဲ့မြတ်စွာဘုရားရဲ့ဒေသနာတော်တွေကိုတဆင့်ပြန်ပြီးတော့ဟောပြပေးတာနှစာအနေနဲ့ရေးသားပေးတာအဲ့ဒါကိုပါခေါ်မလို့ဓမ္မဒေသနာအေးနောက်ဆုံးပုံညာကရိယာဝတ္ထု၁၀ခုမြောက်ပုံညာကရိယာဝတ္ထုကဘာလဲဆိုတော့ဒိဋ္ဌိစုကမ္မဒိဋ္ဌိစုကမ္မဆိုတာကဒီဆိုသောကပြောခဲ့တဲ့ကိုမျိုးဟာအကျိုးရှိတယ်ချမ်းသာကြောင့်တရားတွေဖြစ်တယ်လို့ယုံကြည်တာတနည်းအားဖြင့်ဖြောင့်မတ်တဲ့အယူအဆရှိတာเนาะဒိဋ္ဌိစုကမ္မเนาะဖြောင့်မတ်တဲ့အယူအဆရှိတာသောတော်ကပြောခဲ့တဲ့ဒါနသီလဘာဝနာအပ္ပစာယနာဝေယဝိသပဋိဒါနပတ္တနုဘောဓနာဓမ္မတဝနာဓမ္မဒေသနာဒီကိုပန်းသည်ချမ်းသာခြင်းဆိုတဲ့အကျိုးကျေးဇူးကိုပေးမယ်လို့ယုံကြည်တာအဲ့ဒါလေဒိဋ္ဌိစုကမ္မအဲ့ဒါဘယ်နှပါးဖြစ်သွား၁၀ပါးအဲ့ဒီပုံညာကရိယာဝတ္ထု၁၀ပါးသည်အခုလည်းပဲအကျိုးရှိမဲ့နောင်လည်းပဲအကျိုးရှိသေးမဲ့နောက်ချမ်းသာကြောင်တရားဖြစ်တယ်ပေါ့အဲ့ဒီပုံညာကရိယာဝတ္ထု၁၀ပါးကလည်းပဲအပမန္တဆိုတဲ့တတိတရားမရှိရင်မဖြစ်နိုင်ဘူးဒါကြောင့်ပညာရှိတယ်ဆိုတဲ့ပုဂ္ဂိုလ်ဟာအပမန္တတရားကိုလက်ကင်ထမ်းပြီးတော့အဲ့ဒီပုံညာကရိယာဝတ္ထု၁၀ပါးမိမိတဏ္ဍာမှာဖြစ်အောင်ကြိုးစားရမယ်မိမိတဏ္ဍာမှာဖြစ်အောင်ကြိုးစားလိုက်လို့ရှိရင်အခုလည်းပဲအကျိုးရှိမဲ့ဒိဋ္ဌဓမ္မိကဟုတ်လားဒိဋ္ဌဓမ္မခုလုံးလုံးစေလေအကျိုးရှိမယ်ချမ်းသာမယ်တံပရာယိကတမလွန်လောကမှာလည်းချမ်းသာမယ်အကျိုးရှိမယ်ပေါ့အဲ့လိုမျိုးအကျိုးစီးပွားနှစ်ခုကိုရရှိအောင်ယူနိုင်တဲ့ပုဂ္ဂိုလ်ဒီသားလည်းဗါတဲ့တို့ပညာရှိတဲ့ဟုတ်လားအဲ့တပညာရှိရဲ့အကြီးအချင်းဦးဇင်းအခုပြောလိုက်တာနှစ်မျိုးရှိသွားပြီနော်ပထမပြောလိုက်တာကစကားတွေအများကြီးပြောတတ်လို့ပညာရှိလို့ဆိုတာမဟုတ်ဘူးကိုကိုကိုဘေးကင်းအောင်ရန်ကင်းအောင်ကြောက်เสียကင်းအောင်လှုပ်တက်မှပညာရှိလို့ဆိုရမယ်ဒါကတော့အကုသိုလ်နဲအောင်အကုသိုလ်ကင်းအောင်ကျင့်သုံးရေးကိုရှေ့ရှုရမယ်ဆိုတဲ့အတိတ်ပဲပေါ့ဟုတ်လားဒုတိယပညာရှိမှရှိရမယ်အရေးချင်းကြတော့ဘာပြောတော့မမေ့မလျော့တဲ့အပမာဒတရားလက်ကင်ထားပြီးတော့ပုံညာကရိယာဝတ္ထုတွေဖြစ်အောင်လုပ်ရင်းဖြင့်အခုလည်းပဲအကျိုးရှိဖို့နောင်လည်းပဲအကျိုးရှိဖို့ကြိုးစားအထောက်နိုင်တဲ့ပုဂ္ဂိုလ်သေးတာလည်းဗါတဲ့တော့ပညာရှိတဲ့အဲ့ဒါဦးဇင်းတို့ပေးတဲ့ပေါင်းတော်ကတော့ဉာဏ်ရှိပါလေပထမအဓိပ္ပာယ်လေးကတတ်နိုင်တယ်များမကောင်းမှုကိုရှောင်ကျဉ်ခြင်းသည်ပညာရှိရဲ့လက္ခဏာဒုတိယအဓိပ္ပာယ်ကတတ်နိုင်တယ်များကုသိုလ်ကောင်းမှုကိုပြုလုပ်ခြင်းသည်ပညာရှိရဲ့လက္ခဏာအလွန်မှအခြေခံကြရတယ်လို့ဦးဇင်းစိတ်ထဲမှာထင်ပါတယ်ဟုတ်လားဘာတွေဘလို့တတ်တတ်မတတ်တတ်မကောင်းတာမလုပ်ဖြစ်အောင်ကြိုးစားနိုင်ရမယ်ကောင်းတာလုပ်ဖြစ်အောင်ကြိုးစားနိုင်ရမယ်ဒါဟာအလွန်အခြေခံကြတဲ့သဘာဝတရားဟုတ်တယ်မဟုတ်လားတို့ဘာကြီးပဲပြောနေနေမကောင်းတာမလုပ်ဖြစ်အောင်မရှောင်နိုင်ဘူးကောင်းတာလုပ်ဖြစ်အောင်မကြိုးစားနိုင်ဘူးဆိုရင်တော့ဘာမှမဟုတ်သေးဘူးလို့ပဲပြောရမယ်လက်ခံကြရလားဒါသဘာဝတရားကြီးနော်ဒီကကြီးမှမြတ်ဟုတ်လားကောင်းမှုသည်ချမ်းသာခြင်းဆိုတဲ့အကျိုးကိုပေးမယ်မကောင်းမှုသည်ဆင်းရဲခြင်းဆိုတဲ့အကျိုးကိုပေးမယ်ကိုယ့်ကိုယ်ကိုဆင်းရဲဝေးအောင်လုပ်တရမယ်ကိုယ့်ကိုယ်ကိုချမ်းသာအောင်လုပ်တရမယ်ကိုယ့်ကိုယ်ကိုဆင်းရဲဝေးအောင်မလုပ်တတ်ဘူးကိုယ့်ကိုယ်ကိုချမ်းသာအောင်မလုပ်တတ်သေးဘူးဆိုရင်တော့ဘာပညာရှိမှဆိုလို့မရဘူးဟုတ်တယ်မဟုတ်လားအေးဒါကြောင့်ပေးတဲ့ပေါင်းသူတို့အခြေခံအဖြစ်ပညာရှိရဲ့အကြီးအချင်းသုံးမျိုးတည်းကဒါနှစ်မျိုးဦးဇင်းခုပြောလိုက်တယ်ပေါ့နော်အေးနောက်ထပ်ဦးဇင်းတို့ပညာရှိတယောက်မှရှိတဲ့ရှိတတ်တဲ့အကြီးအသွေးအဲ့ဒါဘယ်မှာတွေ့တုံးဆိုတော့သူ့ကိုလေဓမ္မပဒပါဠိတော်မှာပဲတွေ့ရတယ်ပေါ့မြတ်စွာဘုရားဟောခဲ့တယ်တေလောယထာဧကကနောဝါတိနာနသမိရတိဧဝဏိနာပတန္တာတုနသမိဇန္တိပန္ဒိတာအဘိဓိကဘာပြောတုံးဆိုတော့ပညာရှိဆိုတာတဲ့ဩကြောက်သားတွေနဲ့တခဲနဲ့ပြီးထားတဲ့ကြောက်တောင်ကြီးဟာအရက်လေးမျက်နာကလာတဲ့လေတို့ကြောင့်တုန်လှုပ်ခြင်းမရှိသလိုချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့လေသံတို့ကြောင့်တုန်လှုပ်ခြင်းမရှိတဲ့ပုဂ္ဂိုလ်ဟာပညာရှိပါတဲ့ဟုတ်လားအရက်လေးမျက်နာကလာတဲ့လေတို့ကြောင့်ကြောက်သားပဂတိပြီးတဲ့ကြောက်တောင်ကြီးဟာတုန်လှုပ်ခြင်းမရှိသလိုပဝန်းကျင်ကပြောဆိုလာတဲ့ချီးမွမ်းခြင်းကဲ့ရဲ့ခြင်းဆိုတဲ့စကားသံတို့ကြောင့်အဲ့ဒီလေသံတို့ကြောင့်တုန်လှုပ်ခြင်းမရှိတဲ့ပုဂ္ဂိုလ်ဟာဘာတဲ့တော့ပညာရှိတဲ့ဒါကြတော့နည်းနည်းပိုခက်သွားပြီလို့ထင်တယ်နော်တရားဓမ္မတို့ဦးဇင်းတို့အခုဟောတဲ့လူရောနားတဲ့လူရော
Kogo chimwa me soye, kanzajaga, demu. Kogo kaya me soye, kanzajaga, demu. Chimon kayare kama, pshipolare kanzajane. Akaye kayare kama, pshipolare kanzaje, tu naimala. Penemu pshin, nemu pshin. Hola, eri nemu pshidago, don't look there, look your. A chimon or demu, kayero, demu. Hola, terebio, a chimon yan the vojare. Kaya yeno, say piadeo. Not the Boja Dagaro, Lobane, Jemure, Sipia Dagaro, Dodane, Piacireo. Hola. At the government of Ujino Loga Jima, Tichimon Yinke, Jensure, Zagadan, Gojanjan Kainji, Yeti, Biro, Madum Malu, Jensine, Nambusura, Maluela. Hola. Loga Yejong, Kanaya Jong, Bawaya Jong, Toro Yu Nan Lady, Nyamjinya, Shima, Eddie Chimon Yinke, Jensure, Lidan Lejong, Madum Malu, Nina, Ji, Dwigo, Yan Nino. Hola, don't you then you know, Mayana? Hola, I don't miss what Piaga. Pay the bond to the Hondo, Ludeo ye, or Yinjem mu, Dinye mu, a Dinyam Jinya, a day in Nego, Logan and Diariga, Santa de so that they be mu Piorama. Logan and Diarija, not don't look him machine on Nina Yenda, Babio Biotuma, a Dinyam Jinya, she de Losoyam. Logan and Diarija, Dinye mu machine woo, so you know, Babio Biotua, a Dinya, Majinja de woo, Lobe Soyam. The Dimarom Yaswa Piaga, Logan and Diashim Yurega, Chimon Yen Kaye Jengu, where Kong Kopi or Piolita. Tagaleve Luloga Jima, Aloma, Adwejo, Mialu, Hore, Lu, Suyamalu, Shido. Not Chimon, a Kaye, so that be the mother on the Shang Luyala. Meow, no? Go go the Bojare Lucido, the Womajare Lucime, the Bojare Luga, the Boja the Lupiome, the Womajare Lugaro, the Womaja the Lupiome, Dahatruye, the Bobo. Hola. Lurain the Voja or Nebu Suragaro, below Mamma Pianaima. And I would mean man Tamish when that you do chant the mule so young. Yaswa Piano, a begin a book go down, the Womajare Bogogaro, she needed a veil. Tarigo Nale Biro, all through the Womajando, the Womaja the Lupiorago, Maga consaminate them moose or a dream you loud door, tweet at thena. Hola, Tagaleva be the bond to the Gondo, tighten and Yanshima, Duinaima. Hola. Tajaujendo Tadia Piolo de Pinya Shima Shiden Shide Yi Chiha Balelu Meye Twijung Lare Logan Diarigo Matu Malu Chenyan Kanji Yeti Naima Dali Pinya Shilo Soyame. Eddie Chenna Banda Biro Ujeno Nauta Dwamara Balido Pandida Wate Mave Hotare Katali Boshide. Taburita we Sazandi, Tabata we Taburita Sazandi, Na Kama Kama Lebayanti Tando. Duke na pota, atawa duke na, na usa was a pandita, tatayan di, or katari de bushide. Edi kata maro dua, pinya shi a jangur in piora maho. Tapuri da, tudo gongi a janguba duga piora. Dina ma pinya shi ne tudo gong, dwe bido, don't know na lili lem shiula. Na pinya shi tudo gong, dwe bido, don't know na shi, no? Edi ma tudo gongi a debe go jerom, yeswa piaga, edi ma blue piora soro. Tabata we, tapuri da sazan di. ตุรโกงโซราอลုံးซုံကိုซ่นลွတ်နိုင်တဲ့သဘောရှိတယ်တဲ့เนาะตุรโกงโซราဘာလဲတော့เนาะအလုံးကိုซ่นလွတ်နိုင်တဲ့သဘောရှိတယ်တဲ့เนาะစာလူတိတိကြကြပြောရရင်တော့ဒီခန္ဓာ၅ပါးရဲ့ပုံမှာတွေ့တာကံကြီးမှုကိုซ่นလွတ်နိုင်တဲ့သဘောရှိတယ်လို့ပြောတာတပတ္ထဝေတပ္ပုရိတာစဇန္တိနာကာမကာမလဘယံတိတံတော်တဲ့ตุรโกงโซราတဲ့ကာမကိုရှာဖွေခြင်းကိုအကြောင်းပြုပြီးတော့ပြောဆိုတာမရှိပါဘူးတဲ့ กามอายุโกยาจินเนี่ยด้วยจังไอ้ห่าโกชาเย็นเนี่ยปะสักกะตะซงเตียเปียวโซดาမျိုးမရှိဘူးတဲ့ဘာမှနားမလဲလောက်အောင်ရှုပ်ထွေးတာမပါဘူးเนาะသူတော်ကောင်းဆိုတာအလုံးကိုစွန့်လွတ်နိုင်တဲ့သဘောရှိတယ်သူတော်ကောင်းဆိုတာကာမကိုရလိုတဲ့အတွက်ကြောင့်ရှာဖွေရင်းဖြင့်တဆုံတရားပြောဆိုတယ်ဆိုတာမရှိဘူးတဲ့အဲ့ဒါသူတော်ကောင်းရဲ့အဓိပ္ပာယ်အဓိကထာလေးထဲမှာပြောထားတာဟော ดุขเณพุทธะอวะดุขเณนะอุสสาวะสะปันฑิตาตัตตยันติดุขเณพุทธะอถาวะดุขเณเนาะฉันตาราเนี่ยเว้ตွေ့ๆซินเยราเนี่ยเว้ตွေ့ๆเนาะฉันตาจินซินเยจินตะซงเตียบาเนี่ยเว้ตွေ့ๆนะอุสสาวะสะปันฑิตาตัตตยันติปันฑิตาปัญญาရှိဆိုတာนะอุสสาวะสะเนาะជីជីငယ်ငယ်ကဲ့ရဲ့ဘွယ်ကိုနတ်တัตตยันติမပြဘူးတဲ့ ฉันนาราเนี่ยเว้တွေ့ๆซินเยราเนี่ยเว้တွေ့ๆជីជីငယ်ငယ်ကဲ့ရဲ့ဘွယ်ကိုမပြဘူးတဲ့
ဆိုလိုတာကချမ်းသာတာနဲ့တွေ့လို့လည်းပဲဝမ်းမြောက်ခြင်းဆိုတာကိုသူမပြအောင်ဆင်းရဲတာနဲ့တွေ့လို့လည်းပဲစိတ်ပျက်ခြင်းဆိုတာကိုသူမပြအောင်ဟိုရှိရင်တော့မပြပဲနေနိုင်မှာမဟုတ်ဟုတ်လားနောက်ချမ်းသာခြင်းဆင်းရဲခြင်းနဲ့တွေ့လာတဲ့အခါမှာဝမ်းသာခြင်းဝမ်းနေခြင်းဆိုတာတွေကဖြစ်လာတယ်ပေါ့ဖြစ်လာလို့ရှိရင်အနေနဲ့အများဆိုသလိုပတ်ဝန်းကျင်ကတော့တိမာပဲမြင်မှာပဲဒါကကိုကနောက်စ
ချင်းဝန်လေချင်းဆိုတာကိုဒီကဲ့ရဲ့ဘွေတွေကိုမပြဘူးတဲ့အဲ့ဒါကိုဘာလို့ခေါ်တော့ပညာရှိတဲ့အဲ့တော့ဥစဉ်တို့အားလုံးကိုခြုံပြီးတော့ပြောရမယ်ဆိုရင်လောကရန်တရားနဲ့တွေ့လာတဲ့အခါမှာနော်ချီးမွမ်းခြင်းကဲ့ရဲ့ခြင်းချမ်းသာခြင်းဆင်းရဲခြင်းဘယ်လိုလောကရန်တရားတွေနဲ့ပဲတွေ့တွေ့နော်တည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်တဲ့ပုဂ္ဂိုလ်ကိုဘာလို့ခေါ်မလို့ပညာရှိလို့ခေါ်ရမယ်အဲ့ဒါဥစဉ်တို့ဒီကထာလေးကိုမြတ်စွာဘုရားဟောရခြင်းရဲ့အကြောင်းတရားကလည်းစိတ်ဝင်စားတဲ့အကောင်းတယ်။မြတ်စွာဘုရားအခါတစ်ပါးမှာနော်ပေတပောင်သူတော်ကောင်းတို့ကြားဖို့ပါတယ်။ဝေဒင်္စာပုံနာကြီးကဝေဒင်္စာပြည်ကိုပင့်တာ။ပင့်တော့မြတ်စွာဘုရားကယဟန်တော်ကောင်း900ချန်ရံပြီးတော့ကြွသွားရော။ဟိုရောက်တဲ့အခါကျတော့ဝေဒင်္စာပုံနာကြီးကိုမနက်ကလှည့်စားထားတာ။မြတ်စွာဘုရားကိုသူပင့်ထားတယ်ဆိုတာကိုမမှတ်မိလောက်အောင်လှုပ်ထားတယ်ပေါ့။ဒါကြောင့်မြတ်စွာဘုရားကိုဆွမ်းကွမ်းဝေယဝိစာပြုစုရမယ့်အနေအထားတွေဘာမှအမှတ်မရဘူးဒီတိုင်းမြတ်စွာဘုရားကိုပြစ်ထားတဲ့သဘောမျိုးဖြစ်တယ်အဲ့တော့အဲ့ဒီဝိရဒ္ဒပြည်မှာမြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တွေဟာဆွမ်းကွမ်းအခက်အခဲတွေ့တယ်ဝိရဒ္ဒပြည်မှာရှိတဲ့လူတွေကလည်းပဲဆွမ်းလောင်းရမှန်ကောင်းကိုလောင်းရကောင်းမှန်ကိုမသိဘူးမနဲ့ရဲ့မပြုမှုချက်တွေကြောင့်အဲ့လိုဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားနဲ့တကွာတန်ဃာတော်တွေဘာကိုအမိပြုပြီးတော့ဥရင်တို့နော်အာဟာရမျှတတ်ရတယ်လေဆိုတော့အဲ့ဒီမှာရောက်နေတဲ့မြင်းကုံတွေကနော်မယောဇံအကျန်းနေပါတယ်အဲ့ဒါတွေကိုမြတ်စွာဘုရားကိုလှူလို့တန်ဃာတော်တွေကိုလှူလို့အဲ့ဒါရှင်အနန္ဒကုရောမြတ်ကအဲ့ဒီမယောဇံအကျန်းတွေကိုထောင်းထုပြီးတော့မြတ်စွာဘုရားကိုချက်ပြုတ်ပြီးတော့အဲ့လိုမျိုးကတ်ရတယ်လို့ဆိုတယ်သိလားအဲ့ဒါရှင်မောက္ကလန်လည်းပါတယ်ရှင်မောက္ကလန်ကတကိုးကြီးတော့ဒီတန်ဃာတော်တွေကိုဒီမြေကြီးကိုလှမ်းပြီးတော့မြေကြီးလွှာကိုကျွေးမယ်လို့အဲ့လိုတောင်မြတ်စွာဘုရားကိုလျှောက်တယ်အဲ့တော့လေမြတ်စွာဘုရားလက်မခံအောင်မြောက်ကျုံးကိုထွက်ပြီးတော့မြောက်ကျုံးကအလွန်ကောင်းတဲ့အာဟာရကိုဆွမ်းခံပြီးတော့ကျွေးမယ်လို့လည်းပဲရှင်မောက္ကလံကအဲ့လိုမျိုးလျှောက်တယ်အဲ့ဒါလေမြတ်စွာဘုရားလက်မခံအောင်တွေ့ကြုံလာတဲ့လောကဓာတ်ကိုရင်ဆိုင်နေဆိုတဲ့သဘောမျိုးပေါ့အပေါ်ယံပြောရရင်ဟုတ်လားအဲ့ဒါဒီလိုပဲတည်တည်ငြိမ်ငြိမ်ပဲတန်ဃာတော်တွေကလည်းပဲအကုန်လုံးတည်ငြိမ်တယ်ဒီလိုအစာချမ်းတွေကိုစားရလို့ဘယ်သူမှစိတ်နှလုံးဖောက်ပြန်တာညှို့နှောတာမရှိဘူးဘေဒဂရကမောကူမတို့ဒီလိုဖြစ်နေတဲ့ဆင်းရဲနေပါတယ်လို့ပြောတာဆိုတာလည်းမရှိဘူးအလွန်မှကြည်ညိုစရာကောင်းတယ်ပေါ့။နောက်ဒီအစားအသောက်ခေါင်းမတာကိုအကြောင်းပြုပြီးတော့သူတို့မှတုံ့လှုပ်တယ်ဆိုတာမရှိဘူး။အဲ့ဒါနဲ့ဝိရင်သာပြည်မှာနော်နေတဲ့တလောက်နေပြီးတော့နောက်တဝိထိပြည်ဇေတဝန်အကြောင်းတို့ကိုပြန်ကြွလာတယ်ဆိုကြပါစို့။အဲ့ဒီအကြောင်းရောက်တဲ့အခါကျတော့နော်အနာရဘိန်တို့ဝိတာခါတို့ကလည်းရှိတာဆိုတော့အလွန်တရာမှတခါစားပွဲတောက်ပွဲအလပ်တပကားတွေကအလွန်တရာမှများပြားလာပြန်တယ်ပေါ့အဲ့ဒါလိုများပြားလာပြန်တော့လည်းပဲမြတ်စွာဘုရားမှုရှိတဲ့တန်ဃာတော်တွေမှာဘာမှစိတ်ထဲမှာအထူးအထွေဖြစ်တယ်လို့လည်းမရှိဘူးဒါပေမဲ့ထူးခြားတာတစ်ခုကဘာလဲဆိုတော့အဲ့ဒီတန်ဃာတော်တွေကိုပြုစုလုပ်ကြွေးကြတဲ့စားကျွင်းစားတွေလို့ခေါ်တယ်ဟုတ်လားအဲ့ဒီဟိုဆွညာဟင်းညာတွေကိုကပ်ပြီးတော့စားကြတဲ့စားကျွင်းစားတော့သူတို့လည်းတော်တော်အရေးအတွက်များတယ်အဲ့ဒါတွေကလည်းပဲဝေဒင်စာပြည်တုံးကလည်းသူတို့လိုက်သွားတယ်ဟုတ်လားအခုတဝိထိပြန်လာတော့လေသူတို့ပါလာတယ်အဲ့ဒီစားခြင်းစားတွေကတော့ထူချားတယ်တဲ့ဘလို့ထူချားတော့ဆိုတော့ဝိရင်စာပြည်တုံးကတော့သူတို့ဟာညှိုးငယ်ပြီးတော့တော်တော်ကိုတနာစရာကောင်းတယ်ပေါ့ဟုတ်လားသူတို့ကြည်ရတာစိတ်မချမ်းသာတဲ့ပုံပေါက်တကယ်လဲစိတ်မချမ်းသာအောင်အဲ့ဒါတဝိထိလည်းရောက်လာပြီးအစားတောက်တွေလည်းပေါ်လာပြီးဆိုတော့ဘာလို့ကြတော့ဆိုတော့ကင်ကာမြစ်စိတ်သွားရေချိုးလက်ဝဲထိုးတဲ့ကောင်ကထိုးမြူတူခုံပေါက်ပြီးတော့တခါတည်းအိမ်ဒီပြက်ပြီးတော့သူတို့ကြည်ရတာအော်ဟစ်ဆူးညံပြီးတော့ဒီလိုမျိုးတိတာထင်ရှားနေတယ်။အဲ့ဒါကိုမြင်တဲ့အခါကျတော့ယဟန်တော်တွေကဩယဟန်တော်အရှင်မြတ်တွေကတော့ဝေဒင်စာပြည်မှာတုန်းကလည်းပဲဒီပုံစံပဲ။သဝတိပြန်ကြွလာတော့လည်းဒီပုံစံပဲ။ဟောဒီစားကျွန်းစားတွေကတော့ဝေဒင်စာတုန်းကတစ်မျိုးခုသဝတိရောက်တော့တစ်မျိုးသူတို့ကတော့တော်တော်ကိုမတီးမငြိမ်ဖြစ်နေတယ်ဆိုတာကိုမြတ်စွာဘုရားကလျှောက်တယ်လျှောက်တဲ့အခါကျတော့မြတ်စွာဘုရားကဇတ်တော်လေးတစ်ပုဒ်ဟောပြတယ်ဝါလောတကဇတ်တဲ့နော်ဝါလောတကဇတ်ဆိုတာကဝါလောတကဆိုတာအလွန်ညံ့ဖျင်းတဲ့အဖျော်ရည်လို့အဓိပ္ပာယ်ရတယ်။အဲ့လွန်ခဲ့တဲ့ဘဝပေါင်းများစွာကဒီယဟန်တော်900ဟာ
อาซานีเมงาหยาผิดเดโลชุเลยเนาะบะยินจีตะบาป่ายเนี่ยอาซานีเมงาหยาผิดเดเอริอาซานีเมงาหยาเยนะเวยาเวสะอสาตอกดิโกเตบุปิ้วบุอะด้วยเนาะอะปิ้วอุจุอเนเนอลุอจุยเนเนชาทาเดมวยทาเดมีงาหยาเลยชื่อเดเนาะเมียนบ่ฮู้พุเนาะมีมีฮู้ล่ะเอริมีงาหยากะเลยเวอาซานีเมนเนเย อมุจิกะสะจี้เงโกไข้บ่อั่วตรุโบแลมวยถ่าเลยอะถ้าตะนี่တော့บะยินจีกเอริอาซานีเมงงายาโกโหมุฑะเรติဆိုတာရှိတယ်အဲ့ဒါကိုအရင်ညှစ်ပြီးတော့အဲ့ဒီမုထะเรติအရေကိုတိုက်တယ်အလွန်ကောင်းတဲ့အရေတွေပေါ့အဲ့ဒါအာဇာနီမြင်ငါးရာကိုတိုက်တယ်အဲ့ဒါတွေကိုအရင်ညှစ်ပြီးတော့အဖတ်တွေကြံတယ်ပေါ့နော်အဲ့ဒီအဖတ်တွေမှာဘာအစီအနှစ်ဩဇာမှာတိတ်ပြီးတော့မရှိတော့ဘူးဒါပေမဲ့အဲ့ဒါတွေကိုလည်း
ကိုရှိနေရက်ထားတဲ့အိတ်လိုအဲ့ဒီမှာတော့ပြောတယ်အဲ့ဒီအိတ်နဲ့စစ်ပြီးတော့ဝါလောတကအလွန်ညံ့တဲ့အဖျော်ရေပေါ့ဟုတ်လားဘာအစီအနှစ်မှသိပြီးတော့မရှိတော့ဘူးနောက်အစီအနှစ်ကအာဇာနည်မြင့်900ကိုတိုက်ပြီးတော့အဖတ်ကိုမှရေဖြိုးပြီးတော့ပြန်ညှစ်ပြီးတော့အဲ့ဒီအရေတွေကိုစောစောကမြင်း900ကိုတိုက်သေးတယ်မြင်း900ကိုတိုက်တဲ့အခါကျတော့အဲ့ဒီဝါလောတကအလွန်ညံ့တဲ့အရေတွေကိုတောက်ရတဲ့
ဒီမှာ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 
အမှုအရာကအလုံးမကွာခြားဘူးလားကွာခြားတယ်ဟုတ်လားအဲ့ဒီဇတ်တော်ကိုမြတ်စွာဘုရားကဟောပြပြီးတော့အခုစာကျွန်းစာ900တိအဲ့ဒီတုန်းကမိ900ဖြစ်ခဲ့တယ်လို့မြတ်စွာဘုရားအလိုဟောဟုတ်လားမစားရတော့တစ်မျိုးစားရတော့တစ်မျိုးရတော့တစ်မျိုးမရတော့တစ်မျိုးအဲ့ဒီဇတ်တော်ကိုဟောပြီးတော့မှမြတ်စွာဘုရားကစောစောကပေးတဲ့တို့ကိုအရင်ရွတ်ပြပြီးတော့အနေငယ်ရှင်းပြတဲ့ဂါထာလေးကိုအဲ့ဒီမှာဟောတာနော်တပ္ပထဝေတပ္ပုရိတာစဇန္တိနကာမကာမလပယံတိတံတော်သူတော်ကောင်းဆိုတာအာလုံးကိုစွန့်လွတ်နိုင်တဲ့သဘောရှိတယ်သူတော်ကောင်းဆိုတာကာမကိုရှာမိခြင်းကြောင့်တစုံတရာပြောဆိုခြင်းမရှိဘူးဟုတ်လားဒုက္ခေနဖုဒ္ဓအထဝဒုက္ခေနနာဥစ္စာဝစာပန္တိတာတတ္တယံတိပညာရှိဆိုတာကတော့ချမ်းသာတာနဲ့ပဲတွေ့တွေ့ဆင်းရဲတာနဲ့ပဲတွေ့တွေ့သူတို့ဟာကြီးကြီးငယ်ငယ်ကဲ့ရဲ့ဘွယ်ကိုဘယ်တော့မှထင်ရှားပြတဲ့သဘောမရှိဘူးတဲ့ဟုတ်လားဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့တတိယပညာရှိရဲ့အကြီးအချင်းဆိုတာပါလေတွေ့ကြုံလာတဲ့လောကရန်တွေကိုတည်တည်ငြိမ်ငြိမ်ရှင်းဆိုင်နိုင်တဲ့အကြီးအသေးရေပေါ့ဒါရှိမှပညာရှိလို့ဆိုနိုင်မယ်ပေါ့ဟုတ်လားအဲ့ဒါလို့ဆိုရင်ဦးဇင်းတို့ပေးတဲ့ပေါင်းတော်ကောင်တို့လောကကြီးထဲမှာနေကြတဲ့လူသားတွေဆိုတော့လောကရန်တရားကရှောင်လို့မရဘူးပေါ့နော်တွေ့ကြရတယ်ပေါ့အဲ့ဒီတွေ့ကြုံလာတဲ့လောကရန်တရားတွေကိုတည်တည်ငြိမ်ငြိမ်ရှင်းဆိုင်နိုင်ဖို့အတွက်ဘယ်လိုကြိုးစားအထောက်ကြမလဲဆိုတဲ့အပိုင်းကိုပြောဖို့လိုလာတယ်ပေါ့ပဲကိစ္စမျိုးမှမဆိုနီလန်းကိုတိလို့ရှိရင်လောရကံရကျင့်ရကြံရတာလွယ်တယ်ပေါ့နီလန်းကိုမတိဘူးဆိုလို့ရှိရင်ကျင့်ကြံကြိုးကုပ်အားထုတ်ရတာမလွယ်ဘူးဗုဒ္ဓဘာသာဝင်ဖြစ်ရချို့နတ်တယ်ဆိုတာအဲ့ဒီအချက်တွေပါပဲတကယ်တမ်းကတော့ဟုတ်လားအဲ့ဒါမြတ်စွာဘုရားကလောကဏတရားတွေနဲ့ကြုံလာတဲ့အခါမှာချမ်းချမ်းသာသာတည်တည်ငြိမ်ငြိမ်ဆိုင်နိုင်ဖို့အတွက်သင်ကြားထားတဲ့ဆုံးမထားတဲ့တုတ်တန်ဒေသနာတွေများစွာရှိပါတယ်ဟုတ်လားအဲ့ဒီတည်းကဦးဇင်းတို့အင်္ဂုတ္တမာရီတော်အထက်ကနိဗ္ဗာန်မှာဒုတိယလောကဓမ္မသုတ်တံဆိုပြီးတော့မြတ်စွာဘုရားဟောထားတဲ့သုတ်တံတစ်ပုဒ်ရှိတယ်။ဟုတ်လား။အဲ့ဒီသုတ်တံမှာဆိုရင်တော့လောကရန်တရားနဲ့ပတ်သက်ပြီးတော့ရင်ဆိုင်ပုံရင်ဆိုင်နေခြေခြေပြက်ပြက်မြတ်စွာဘုရားအသေးစိတ်ဟောပြထားတယ်။အဲ့ဒီသုတ်တံလေးကိုဦးဇင်းတို့ပြောပြခြင်းတယ်ပေါ့။နော်။ဒါကိုကိုကကြားနာဖို့ထားတယ်ဆိုရင်နှလုံးသွင်းတတ်ဖို့သိပြီးတော့အခက်အခဲမရှိတော့ဘူးပေါ့။တခါမှမကြားဘူးမနာဘူးဆိုရင်နှလုံးသွင်းတတ်ဖို့လွယ်ပါမလား။မလွယ်ဘူးနော်ဟုတ်လားဒါကြောင့်ကိုရထားတာလေးတွေကိုတံပိုးထားဖို့လိုတာပေါ့ဟုတ်လားဒါကြောင့်ကြားနာဘူးထားမှလည်းပဲဒါကိုစဉ်းစားတတ်မယ်ဆင်ញင်တတ်မယ်နှလုံးသွင်းတတ်မယ်စဉ်းစားဆင်ញင်နှလုံးသွင်းမှုတဲ့မှမှန်မှလည်းပဲကိုလိုချင်တဲ့အကျိုးကျေးဇူးကိုရနိုင်မယ်ပေါ့ဟုတ်လားအဲ့ဒါအဲ့ဒီသုတ္တမမြတ်စွာဘုရားကယဟန်တော်တွေကိုဘယ်လိုဟောလဲဆိုတော့ယဟန်တို့တဲ့လောကကြီးမှာလောကရန်တရားတွေကလည်းပဲလောကကြီးရဲ့နောက်ကိုလိုက်နေကြတယ်တဲ့
Loga jiga le logaran dia ye nauku lain ni jari de. Oh, erika sahol. Hola. Logaran dia de ga le loga jiga nauku lain ni jari. Loga jiga le logaran dia de ye nauku lain ni jari. Di ni mal loga sura babiora sura tatawari ku piora wa. Loga sura tada loga tengkara loga okata loga lo tumyu sire sura laudo pida do alon tipja pida. Hola. Tada loga sura tada wari ya asubo, hola. Nekara loga sura yudan nanda do ya asubo. Okata loga sura garo tada wari ya tia niya bo. Tama teke shira garo nekara loga be shira ba. Hola. Di yuna asugo be tada walu piolai do tada loga psetuare bo. Do tada loga sura lep jinyepe. No. Okata loga sura garo yudi ya asubo. Tu lepe jinyepe. Tegai si dah kalau jauh di nanibe si dah, hola. Tapi eri jauh nanibe tada loga lo koreka kome, jugo jaro oka tada loga lo koreka le kome bo, hola. Ada ujian di ni ama, loga nanti hari kan loga jian naku lain ni de sura babiora lo. Tada wari kan kau nari makau nari amuzung loke dah sura. Eri kau neka, makau neka, ye cubi dia. Loga nanti hari ni ne. Dekat malu ujianu yang naku lain mana bola, lain ni dah bo. Hodam bola, lain ni. Naku tu je unia dari ha. Kulo thare alu dia cuya la dewa be. Hola, kulo thare alu ye cuya la dewa be. Loga nanti ya sura dekiranggalo. No, ado loga nanti ya kalau loga jian naku lain ni dia sura tu boh pau de. Kuka kandi hari amu luka dah sura lain mahve turuga kuya naku kau nari yo makau nari yo. Hola. Jadi yang buang kalau luka dari ku, mian naik lu, mati naik lu, tak ono. Di buang mati naik, mian naik dari ku, miusu mana bola, soalnya. Miusu ni yang luka dah, adi alun netan ni, cuyan la dekala, miusu tu je cungnya yang mebo. Ada loga nanti yang dekala, loga jia naku balu ni tu, lain ni de. Adu beri de, loga jia le, loga nanti yang dekala naku lain ni de. Sulur angkat tatawa dekala be, loga nanti yang ku, matu itu orang syani jahre. Ada cuci loga nanti yang dekala. Xiang Lu ya ba le ke ne, ma Xiang Yan Lu gu ti ti cha cha xia ta da ri le xi de. Tuo bao la. Eh, de ga yi ma yin bia. Na de chu lo ga ran de ya de ga ba lou tha la, xia ta la. Su ja ma su ho ti lue mien lue da le ti khu go pyo ma no. Ain dong ma pyu bu so yin ain dong ne patat de lo ga ran ba ma twi ja a chang ma xi. Ain dong yin ne patat de lo ga ran de ya de ko ma twi ni ya da ti, tu mya xia ta da la ko xia ta da la. Mereka aku berjumpa lah biro ada yang betah ramai siwa, dah alun tensya lah aku pion awa, hula, dah jom loga jika lewe loga nanti hari yang naku lain ni de sura mentensya hula, siapa lah, tuh lama dah luriga amu amu siaw biro pion jahara aku, dekai dekai aku tuh dekai berjumpa siapa, aku siapa lah, hula, dah jom bahama macam mana do, siapa jom tadi siwu lo tema le, hula. Ada ajaran orang luka dekat dia dia jang loga dekat dia dia kalau kuku lay sya jam eh kuku lolo zel lu ni dekat dia dia ni lebe loga dekat dia kuku lay biro sya pun ni ya jauh deh. Ada aku mesti apa aga loga dekat dia kalau loga jina kuku lay deh loga jina kalau loga dekat dia dia kuku lay deh tu lay kuku lay sura matui mara mabu ne. Hula matui mara mabu ne. Di jawa matui me lontui jepa ada amira loga dekat dia ne kuku ne amira si me. Do eri loga dekat dia sura. No loga re ma si jare tatawari tu jare cungnya jare dia mau loga dan dia lu piora go, hula. Eri loga dan dia benam yosi re lu jabo taja le biar semu, hula. Labo alabo, siacin me siacin bo, siato ayato, acian yang siacin me siacin, nina petanda, kaya cian cimuan cian, tukan tukan, cina cian senye cian, no semu. Eri loga dan dia semu ne tatawa dia, beroma kengko ani dia sura mesi. Eri mami aswa piaga, yahan ori gopa mesi dong sura, yahan ori. Aja amye mesi de. Putu zen tatawa ne, aja amye si de riya tawakaro ye. Loga dan dia ne tu jong lare kama, tung piannya bonye, metubu de. Eri kue pian chana jeha, bami am si melaye de. Di nama kita bantu dia nak tahu no, atau dah wah putus seno, pihaya di tanari, tulang kau di hari itu, lama macam bule, sampai ni ni le mempersu bule, jamian bahu tu dah mesir le putus jam pokok tu dia,
လောကဓာတ်နဲ့တွေ့တဲ့အခါမှာဘလို့တုံ့ပြန်မလဲအကြာအမြင်ဘုဟုတ္တရှိတယ်မြတ်စွာဘုရားတရားဒေသနာတွေလောကဓာတ်တရားနဲ့ပတ်သက်ပြီးတော့ဟောထားတဲ့ဒေသနာတွေကိုကြားဖို့နားဝါရှိတယ်အရိယာသူတော်ကောင်းရဲ့တပည့်ဖြစ်တဲ့ပုဂ္ဂိုလ်တို့ရဲ့လောကဓာတ်တရားနဲ့တွေ့လာတဲ့အခါမှာတုံ့ပြန်မုံကဘလို့မျိုးဖြစ်မလဲသူတို့နှစ်ခုမတူတာတော့အမှန်ပဲလုံးဝမတူနိုင်ဘူးအကြာအမြင်မရှိတဲ့ပုထ
တ္တဝါလို့မရှိဘူးတွေးကြတာတော့အတူတူပဲတွေးတယ်ဒါပေမဲ့တုံ့ပြန်ပုံညင်းကြတော့မတူဘူးဟုတ်လားအဲ့ဒီမတူတဲ့အချက်ဟာဘာများဖြစ်မလဲလို့မြတ်စွာဘုရားကမေးတာမေးတဲ့အခါကျတော့မြတ်ရဟန်းတော်တွေကမြတ်စွာဘုရားတဲ့တရားဆိုတာမြတ်စွာဘုရားဟောပြမှာတပည့်တော်သိရတာပါဟုတ်လားဒါကြောင့်မြတ်စွာဘုရားပဲအကြမ်းမြင်မရှိတဲ့ပုထုရှင်တွေရဲ့လောကရန်တရားနဲ့တွေ့လာတဲ့အခါမှာတုံ့ပြန်ဖို့နော်အကြမ်းမြင်တဲ့ပြည်စုံတဲ့အရိယသဘာဝကတို့ရဲ့လောကရန်တရားနဲ့တွေ့တဲ့အခါမှာတုံ့ပြန်ဖို့အဲ့ဒါကိုကွယ်ကွယ်ပြားပြားခြားခြားနာနာသိရအောင်မြတ်စွာဘုရားပဲတပည့်တော်ကိုဟောပြတော်မူပါလို့အဲ့လိုလျှောက်လျှောက်တော့မှမြတ်စွာဘုရားကအဲ့ဒီမှာဟောရတယ်နော်အဲ့ဒါကိုဦးဇင်းကအကျဉ်းမြန်းအကျဉ်းမြင်းလေးပဲအကျဉ်းချုပ်ကလေးပဲပြောပါမယ်ဟုတ်လားအေးဘယ်ကစပြောမလို့ဆိုတော့အကြာအမြင်မရှိတဲ့သူတော်ကောင်းတရားမှာလိမ္မာကျွမ်းကျင်မှုမရှိတဲ့ပုထုရှင်ပုဂ္ဂိုလ်တို့ရဲ့လောကရန်တရားရဲ့အပေါ်မှာတုံ့ပြန်ပုံကိုအရင်စပြီးတော့ဟောတယ်ဟုတ်လားဆိုကြပါစို့တဲ့အဲ့ဒီအကြာအမြင်မရှိတဲ့ပုထုရှင်ပုဂ္ဂိုလ်လောကကြီးထဲမှာနေတာဆိုတော့သူလည်းလောကရန်တရားတွေ့ရလိမ့်မယ်တွေ့လာပြီဆိုရင်သူဟာမှန်မှန်ကန်ကန်တွေ့ကြုံလာတဲ့လောကရန်တရားရဲ့အပေါ်မှာသူဟာမမြင်တတ်ဘူးမသိတတ်ဘူးတဲ့နော်အဲ့ဒါကိုမြတ်စွာဘုရားဘလို့ဟောတာတုံးဆိုတော့ဥပ္ပစ္စတိမေအယံလာဘောသောစာခောအနိစ္စောတုခောအနိစ္စောတုခောဝိပရိနာမဓမ္မောတိယထာဘူတံနပ္ပစာနာတိဟောသောနာဣတိပရိသင်စိတ်ခတိပုထုရှင်ပုဂ္ဂိုလ်အကြမ်းမြင်မရှိတဲ့ပုဂ္ဂိုလ်ဆိုကြပါစို့လက်ရလာတယ်သူရကျင်တာလေးသူရှာတာလေးရလာတယ်အဆင်ပြေလာတယ်အဲ့လိုလက်ရလာပြီဆိုရင်သူမှန်မှန်ကန်ကန်မသိဘူးတဲ့ဘလို့မသိတုံဆိုတော့ဟောဒီရလာတဲ့လက်လာဘဒီရခြင်းဆိုတဲ့သဘောဟာအနိစ္စောတဲ့အတီးအမြဲမရှိတဲ့သဘောလို့နတ်ပဇာနာတိသူမှန်မှန်ကန်ကန်မသိဘူးတဲ့ဒီရတဲ့သဘောဟာအမြဲရနေမှာမဟုတ်ဘူးဒါတီမြဲတဲ့သဘောမဟုတ်ဘူးလို့သူမှန်မှန်ကန်ကန်မသိတကယ်တမ်းကတော့ရတဲ့သဘောဟာမြဲသလားရတဲ့သဘောမြဲတယ်ဆိုရင်တော့အဆင်မပြေတဲ့လူပဲရှိမှတုံများဟုတ်တယ်မဟုတ်လားတော့ရတဲ့သဘောဟာမြဲလားမမြဲဘူးမမြဲတဲ့အတွက်ကြောင့်ရတဲ့သဘောဟာကောင်းတဲ့သဘောလို့မဆိုနိုင်ဘူးတဲ့ဒုက္ခဒုက္ခဆိုတာကဦးဇင်းတို့ဒုက္ခဝေဒနာကိုဒီနေရာမှာရည်ညွှန်းတာမဟုတ်ဟုတ်လားလက်ရခြင်းဒီဒုက္ခလို့ပြောနေတာနော်လက်ရခြင်းဒီဒုက္ခလို့ပြောရင်တုံတန်ရလူကနားလည်ပါမလားနားလည်ဖို့မလွယ်အဲ့တော့ဒီနေရာမှာလက်ရခြင်းဒီဒုက္ခဆိုတာဘာပြောတာတော့ဒီလက်ရတယ်ဆိုတဲ့ကုသဟာအတီးအမြဲမရှိတာကိုကအကောင်းမဟုတ်လို့သူ့ကိုဒုက္ခလို့ပြောတာဟုတ်လားတီးမြဲတာနဲ့မတီးမြဲတာဘယ်ဟာကကောင်းတီးမြဲတာကကောင်းတာပေါ့တော့အတီးအမြဲမရှိတာကမကောင်းဘူးအဲ့ဒီမကောင်းတာကိုရည်ညွှန်းတာနောက်ပြီးတော့ဒီလက်ရတယ်ဆိုတဲ့ကိစ္စသည်ဝိပရိနာမဓမ္မတမျိုးတမျိုးပြောင်းလဲသွားအောင်မဲ့သဘောဖြစ်တယ်ဟောနော်ပြောင်းလဲသွားမဲ့သဘောဟုတ်လားဘယ်နှချက်ပြောတော့၃ချက်အနိစ္စဒုက္ခဝိပရိနာမဓမ္မအဲ့ဒီလိုအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်တယ်လို့ယထာဘူတံဟုတ်တဲ့အတိုင်းမှန်တဲ့အတိုင်းနတ်ပဇာနာတိအဲ့ဒီပုဂ္ဂိုလ်မသိဘူးတဲ့တော့လက်ရတာကိုလည်းပဲအနိစ္စဒုက္ခဝိပရိနာမဓမ္မဖြစ်တယ်လို့သူမသိဘူးလက်မရခြင်းနဲ့ကြုံလာရင်လည်းပဲဒါဟာအနိစ္စဒုက္ခဝိပရိနာမဖြစ်တယ်လို့သူမသိဘူးတကယ်တမ်းကတော့ဒီဒေသနာလေးကတည်တည်ချာချာစဉ်းစားမယ်ဆိုရင်စဉ်းစားစရာအလွန်ကောင်းဘာဖြစ်လို့တုံးဆိုတော့လက်ရခြင်းနဲ့မရခြင်းကိုတန်းတူဟောထားတာကိုဦးဇင်းကစိတ်ဝင်စားတယ်။ပိတ္တုတေချာစဉ်းစားနော်။လက်ရတာကိုလည်းပဲအနေစာဒုက္ခဝိရိနာမဓမ္မလို့ပဲဟောတယ်။လက်မရတာကိုလည်းပဲအနေစာဒုက္ခဝိရိနာမဓမ္မလို့ပဲဟောတယ်။ဘယ်အတိုင်းတာထိဒကာဓမ္မတို့ဦးဇင်းတို့နားလည်နိုင်မလဲ။စဉ်းစားကြည့်နော်။လက်မရခြင်းဟာအနိစ္စဒုက္ခအနတ္တအနိစ္စဒုက္ခဝိရိနာမဖြစ်တယ်ဆိုရင်တော့လက်ခံနိုင်ကြမယ်ပေါ့အထူးသဖြင့်ဒုက္ခဆိုတဲ့အချက်ကိုလက်ခံနိုင်ကြမယ်လက်ရတာကိုဒုက္ခလို့ပြောတာကိုကြတော့တုံတယုံညံနဲ့နားလည်ဖို့မလွယ်တော့တကယ်တမ်းကတော့မြတ်စွာဘုရားဟောထားတာဘယ်တော့မှမမှားဟုတ်လားအဲ့တော့ဦးဇင်းတို့ပေးတဲ့ပေါင်းသူတွေကောင်းတို့ဦးဇင်းတို့တွေကဉာဏ်ပညာကနုနယ်သေးတော့လက်ရခြင်းနဲ့မရခြင်းကိုအပေါ်ယံမတူညီတာကိုပဲကိုကသိတာဟုတ်လား
lai ya ra ne me ya ra ma tu bu lo be ti da myet swa phaya ga ma tu da rin ko ti da mu tu da ri ba ti da hou la lai ya ra ha le be ma ti mye bu ma ti mye de twe chang a kaung ma ho bu de myo de mi phaw pyan me ta paw lai ma ya chin ha le be ma ti mye bu ma ti mye lo a kaung ma ho bu de myo de mi phaw pyan au me ta paw a ri tong chet ma do long wa tu nyi ni de hou la a da bi da paw tu da paw do lokaran de ya shit ba long ko da u chin do a thee sait ဆက်ပြီးတော့မပြောပါဘူးဟုတ်လားဒီနှစ်ပေါင်းလောက်ပြောလိုက်ရင်ကျန်တာကိုသဘောပေါက်လို့မရဘူးလားရတယ်အဲ့ဒါအကြမ်းမြင်မရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ဟာဒီလိုလက်ရခြင်းလက်မရခြင်းလောကဓာတ်တရားနဲ့တွေ့လာပြီဆိုရင်ဒီသဘောဝတရားတွေဟာအနိစ္စဒုက္ခဝိရိနာမဓမ္မဖြစ်တယ်လို့ तू မှန်မှန်ကန်ကန်မသိဘူးတဲ့မသိတဲ့အခါကျတော့ဘာဖြစ်တော့မသိတဲ့အခါကျတော့ဘာဖြစ်တော့တတလာဘောပိစိတ်တံပရိယာဒါယတိဋ္ဌတိအလာဘောပိစိတ်တံပရိယာဒါယတိဋ္ဌတိအဲ့ဒီလက်ရခြင်းမရခြင်းဆိုတာကြီးကအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကိုလုံးဝလွှမ်းမိုးပြီးတော့တင်းကျုံပြီးတော့တည်သွားပြီတဲ့ဆိုလိုတာကအဲ့ဒီရခြင်းမရခြင်းကိစ္စကြီးကသူ့ရဲ့စိတ်ကိုအများကြီးလွှမ်းမိုးသွားပြီတဲ့စားလေဒီစိတ်သွားလေဒီစိတ်ဒါပြောတာစီးပွားရေးလို့လို့အရှင်ပြေပါဘူးကွာဆိုရင်အရှင်မပြေတာကြီးကဘာလုပ်နေတော့လွှမ်းမိုးနေတယ်ကိုယ့်ရဲ့စိတ်ကိုဘာလုပ်နေတော့လွှမ်းမိုးနေတယ်လွှမ်းမိုးတာမှဘလို့လွှမ်းမိုးနေတော့ညှိုးညိုးငယ်ငယ်ဖြစ်ခံရပြီးတော့ကိုယ်အလွှမ်းမိုးခံရတယ်ဟုတ်လားအဲ့တကယ်လို့ရပြီလုံတိုင်းအဆင်ပြေတယ်နော်လုံတိုင်းဖြစ်နေတယ်ကောင်းနေတယ်အဆင်ပြေနေတယ်ဆိုတော့ဗောအဲ့ဒီအဆင်ပြေတဲ့ကိစ္စကြီးကဘာဖြစ်နေတော့လွှမ်းမိုးတာပဲသူကလည်းဟုတ်တယ်မဟုတ်လားအေးအဲ့ဒီလိုလွှမ်းမိုးလာပြီဆိုရင်ဘာဖြစ်တော့နော်သောဥပ္ပစ္စတိလာပါအနုရုဒ္ဓတိအနုရုဒ္ဓတိအလာပိပฏิဝိရုဒ္ဓတိနော်အဲ့ဒီလက်ရခြင်းကြောင့်သူဟာနှစ်သက်သွားတယ်လက်မရခြင်းကြောင့်သူဟာဆန့်ကျင်ကန့်ကွက်ပြီးတော့စိတ်ပြတ်သွားတယ်။ဟောလက်ရခြင်းမရခြင်းကသူ့ရဲ့စိတ်ကိုလွှမ်းမိုးပြီဆိုရင်ရခြင်းကိုသူဟာနှစ်သက်ပြီးတော့မရခြင်းကိုစိတ်ပြတ်သွားတယ်။တဲ့တဲ့ပြောရရင်လောဘဒေါသဖြစ်သွားတယ်။ရရင်လောဘဖြစ်မယ်မရရင်ဒေါသဖြစ်မယ်။အဲ့ဒီလောဘဒေါသဖြစ်ပြီဆိုရင်တော့နာပရိမုစတိဇာတိယာစရာယမရဏေနသောကိဟိပရိဒေဝေဒုက္ခေဟိဒေါမနတိဟိဥပါယတိဟိအဲ့ဒီပုဂ္ဂိုလ်ဇာတိကလည်းမလွတ်နိုင်ဘူးတဲ့စရာမရဏသောကပရိဒေဝဒုက္ခဒေါမနတဥပါယတအဲ့ဒီဆိုးွားတဲ့တရားတွေကသူမလွတ်နိုင်ဘူးတဲ့နာပရိမုစတိဒုက္ခတမတိဝရမိဘယ်ဒုက္ခကမှသူမလွတ်နိုင်ဘူးတဲ့ဟုတ်လားရတဲ့လောကရန်ပေါ်မှာလောဘဖြစ်တယ်မရတဲ့လောကရန်ပေါ်မှာဒေါသဖြစ်တယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဇာတိအစရှိတဲ့ဒုက္ခအလုံးကမလွတ်မြောက်နိုင်ဘူးတဲ့အဲ့ဒါဥစဉ်တို့အချင်းချုပ်အဖြစ်အကြအမြင်မရှိတဲ့ပုထုဇဉ်တို့ရဲ့တွေ့ကြုံလာတဲ့လောကဓာတ်ရဲ့အပေါ်မှာတုံ့ပြန်ပုံတုံ့ပြန်နေပေါ့ဟုတ်လားအဲ့ဒါကိုဥစဉ်တို့မဟာစီစရောကြီးရေးထားတာလေးရှိတယ်ဗျနော်လက်ချွေရန်ရချီးမွမ်းရဒုက္ခဝန္တာမြဲထိုလေးမျိုးမှပြောင်းမြန်ကြလောကဝန္တယ်မြဲတဲ့ဟုတ်လားလည်းရဲ့ချွေရန်ရဲ့เนาะချီးမွမ်းတာရဲ့ဒုက္ခချမ်းသာတာရဲ့ဒီလေးမျိုးတွေ့ပြီဆိုရင်လောကကြီးကဘာဖြစ်တော့ဝန်တာဟုတ်လားထိုလေးမျိုးမှပြောင်းမြန်ကြလောကဝန်နေမြဲတဲ့လောကဆိုတာတတ္တဝါတွေကိုပြောတာဟုတ်လားလောကဓမ္မရှောင်မယမုတ်ချတွေ့စမြဲတဲ့ဆိုကြီးရေးထားအဲ့ဒီလိုတုံ့ပြန်ပုံတုံ့ပြန်နေကြီးကတော့ကောင်းမွန်တဲ့မြင့်မြတ်တဲ့တုံ့ပြန်ပုံတုံ့ပြန်နေမဟုတ်တာသေချာတယ်ဟုတ်လားကောင်းတဲ့လောကဓာတ်နဲ့တွေ့ရင်ဝမ်းသာတယ်မကောင်းတဲ့လောကဓာတ်နဲ့တွေ့ရင်စိတ်ပြတ်တယ်နော်အဲ့လိုတုံ့ပြန်ပုံတုံ့ပြန်နေဟာတန်တရာဒုက္ခကမလွတ်မြောက်နိုင်သောတုံ့ပြန်နေပေါ့ဟုတ်လားတန်တရာဝိရှင်းရဲ့ကလွတ်မြောက်နိုင်သောချမ်းသာတဲ့ချမ်းသာမှန်ကိုရနိုင်သောလောကဓာတ်ရဲ့ပုံမှာတုံ့ပြန်နေကိုကြတော့မြတ်စွာဘုရားဆက်ပြီးတော့ဟောတယ်နော်အကြအမြင်ရှိတဲ့လောကဓာတ်တရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောထားတဲ့ဒေသနာတွေကိုများစွာကြားနာဖို့တဲ့အရိယာတာဝကတွေကြတော့လောကဓာတ်တရားနဲ့တွေ့လာတဲ့အခါမှာ तू မှန်မှန်ကန်ကန်နားလေတယ်ဘလို့နားလေတော့ဥပ္ပစ္စတိမေအယံလာဘောသောနာဣတိသောဣတိပဋိသင်္စိကတိနော်သောစာခောအနိစောဒုက္ခဝိရိနာမဓမ္မောတိယထာဘူတံပဇာနာတိဟောငါလက်ရခြင်းကြီးတော့ဖြစ်လာပြီအဲ့ဒီလက်ရခြင်းဟောငါလက်မရခြင်းကြီးတော့ဖြစ်လာပြီအဲ့ဒီလက်မရခြင်းနှစ်ခုတွဲပြီးတော့ပြောလိုက်မယ်နော်အဲ့ဒီလက်ရခြင်းလက်မရခြင်းသည်အနိစာဒုက္ခဝိရိနာမဓမ္မဖြစ်တယ်လို့သူဟာမှန်မှန်ကန်ကန်သိတယ်ဟုတ်လားရတာမရတာချီးမွမ်းတာကဲရတာအချမ်းရရှိတာမရှိတာချမ်းသာတာဆင်းရဲတာဘယ်အတွေ့အကြုံမျိုးမဆိုတကယ်တမ်းကတော့တီးနေတာမြင်နေတာတော့တခုမှမရှိဘူးပေါ့ဟုတ်လား
ตีเมียนมันนี่เด้อด้วยเจ้ายาๆไม่ยายาชีมวนมวนแก่เยเยเผ่อด้วยจုံแม้ผิดๆอกหมอผู้หุล่ะตะมิ้วตะมี่ผ่องเปลี่ยนจองเลยตัวแม้อย่าตาเลยมาเอกันเซนเซผิดเด้ลูกไม่สนใจมุล่ะสนใจไอ้หลูอนิจจังทุกข์วุฒินามผิดเด้สรอกูพยาเยตะบี้อริยตาวกะอาจารย์อเมียนเนี่ยปู่กูอ่ะมะมังกังกังตีเด้เด้ไอ้หลูตีเด้อคามาตีတော့บ่ผิดตรงสรอก ไอ้ปกโกก็ไอ้เฉยนี่ไอ้โลกรันเตียรี่ก็ไม่ล้วนมูไหนหมู่เด้แล้วตู้เยสิทธิ์ก็ไม่ล้วนมูไหนอย่าจริงไม่อย่าจริงก็ตู้เยสิทธิ์ก็ไม่ล้วนมูไหนถ้าจังอย่าเห็นเลยเว้ตู้มาหนิดตะเด้สรว่าไม่ใช่ไม่อย่างโลเลยเว้ตู้มาสิทธิ์เป็ดเด้สรว่าไม่ใช่ถ้าก็อลงกูจูซาอัธุ่นไหนมาดีโลอภิเษกของถั่วแม่บ่ไอ้จูซาอัธุ่นอย่างมาก็บ่าร้องสรซอซอก็บอกได้อำมันอันใดตีเด้สรไอ้เฉ็ดเนาะโลกรันเตียอะก้องอสู อันมิวมิวไรมาอันนี้ชาดูข้าวุรีนามาธรรมพิเดชุรากูอามาดังตียาก้าวหน้าเลยที่ตรงเจ็บมะก้าวหน้าเลยที่ตรงเจ็บอันนี้เป็นแบบตัวเราดูสุดท้ายพิจารณาสิ่งที่เราพยายามเข้าใจเนาะตูนีดาริโกเยตีบุอันนั้นเยจีเดชุเรอเช่เอาละมาตูนีดาริโกเยตีเนลูจีเจมีมาเรียนยามไม่ยานไหนเดียวเนาะแต่การมาดูจริงๆว่ามีอะไรที่เป็นตูนีดาริโกเวตีจาร์เอา เอาล่ะลูกเรียกว่าจีไรเลยมาดูอะไรก็ว่าตีเดียวตัวยาวจ้าตัวไม่มาตัวอัตจีบีตัวเงยดีเลยแล้วตัวจีก่อนเลยตัวจีมาก่อนบุบารีเวตีมาดูนี่อะไรเวตีแล้วดีลูดานี่ก็จีเด็กเข้ามาบารีก็มีเนาะมาดูนี่อะไรเวมีดีลูดานอาลูมาดูนี่จ้าบุมันเนี่ยตัวตัวดูนี่อะไรก็ไม่ใช่หรอกบารีดูนี่เนี่ยตัวนี่จะตีมาเวลีอะไรดูนี่เรื่องอะไร ไม่รู้มันช่างลมยาวภาษาสิ่ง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 เป็นยังดัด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 บาเวพเชฟเชฟที่นี่จะรับเพียสีมาแล้วเพียสีจริงดีกว่าเพียสีจริงเสียงตัวนี้จะได้อันนี้ถ้าจะเราอารมณ์ตัวจะได้หมดละอ๋อไอ้ดูนี่มูลีกูมีเมื่อส่วนกันเป็นเราเมียอบูลองตัดตาเราเสียนาจิมาดูนี่ได้กูมีเนาะบูลองนี่มาเวสิกะไอ้ตัวเวอุจินดูถ้าอุมาเจอละที่โลกนั้นเดียร์มาเลยเวอบอยันจีเนาะเขาในโลกนั้นเนี่ยโซเรโลกนั้นมาดูนี่หูบ่เอาละ ตัวโตนั่นเนี่ยเชียงเชียงจีเมื่อส่วนเนาะเขาในโลกเราไม่ผิดเชี่ยมาเขาในโลกเราไม่ผิดเชี่ยอันนี้ซะเดี๋ยวข้าวิปริณามาธรรมะส่วนเดียดีเช็ดตรงเจ็ดเทมาจงเว้นตัวราจีเวลุไม่ส่วนไหนหมดละเนาะกองกองมากองกองมาดีเมียละอัมมากองกองมากองกองอากองมหูดาอัมมากองกองมากองกองเต็มยุติมีพบยันตัวมาอัมมาเขาได้หมดละเอริอัมมังโอดากูอยากสิเทมาจีจีเล่เล่ ปีปีเปลี่ยนเปลี่ยนจีจีเลี่ยนเลี่ยนตีออกเมียออกจูซาอัตุนัยเมื่อเช้าเย่ไอ้ที่โลกนั้นเดียร์เดียร์กูโก้มาล้วนโมนัยมาล้วนโมนัยเนี่ยเขาเนี่ยตัวเลวเนี่ยแต่ดำเชียวมาเขาเนี่ยตัวเลวเสียเปียดดำเชียวไอ้ที่ล้วนมาตัวดำไม่ผิดผู้ช่วยเนี่ยไอ้ที่ปู่กูว่าจะดีจะดำเพราะน่าตกกับปีเดียวว่าตกกับดมน่าตาอุบายตาช่วยที่เดียร์ช่วยก็ลุ่มยาวเมย์ลุ่มยาวสบายหัวตาเอาละถ้าจังปีเดียวบางตัวเราดู โลกนั้นเดียร์เนี่ยตุยลาเดคามาที่ดีเงี้ยเงี้ยเส้นในเนี่ยสุดเลยยี่ตุยสุดละยาบุมาเลวุแต่แค่รู้ยากแค่ไม่ช่วยเลยอะไรปัญญาสีลุยาปัญญาสุดละอามาดันตีดาวุปัญญาลุพิโรเนาะไอ้ที่อามาดันตีเดปัญญากูตั้งแต่มาสีอ๋อลอยามีอะไรส่วนบาปเชื่อปัญญาสีเนาะปัญญาสุดละว่าเลยอามาดันตีดาไอ้ที่อามาดันตีเดตีเนี่ยกูตั้งแต่มาสีอ๋อลุไม่ช่วยปัญญาสีอ๋อ กูอุจินโดตัดดียาเปลี่ยวเลยเดียเปลี่ยนยาสีเดียวมาสีเดนสีได้เดียยี่เชียงอะไรรู้โลกนั้นเดียเนี่ยตุยลาเดียข้ามาไม่ดูมาลูยินไซในเนี่ยยี่ตุยบ่อะไรไม่ดูมาลูยินไซในเนี่ยยี่ตุยกูยาจินเนี่ยส่วนยังที่การโตเจกันรู้อันนี้ชาดูข้าววิปริณามาธรรมพิเศษสุดากูแต่บ่เป้าอ๋อจูซาอัตุจาวเขาละอันนั้นกูแต่บ่เป้าอ๋อจูซาอัตุผู้ส่วนยังเนาะแต่ที่พิธาภาวนาอัตุเดนนิการรู้ อดูเมนนีลันเฉลิมเอลูพิวอะไรเมื่อตรีพิธานเดียกูอัตุเมช่วยเนาะโลกนั้นเดียรีบาเวตุยตุยเป็นโลกนั้นเดียไปพิเศษอันนี้ชาดูข้าวุรีนามาธรรมพิเศษสุดาตุติกุติเมทีเนี่ยว่าอุจินุปิตาบังตุระวันดูโลกนั้นเดียสุดาเนปตะปิโรเนเนลีพิโอเจเนอะไรบาลเลสุดาลูเดียกาจีเจกองดวาระจีเจสูดวาระเดตุยมาทุโรโลกนั้นเนตุยนิดาลูเซนนันจานาว แต่ก็ดังเราโลกนั้นสุดาจีเดมิมิโอชีเดสุดากูน่าเลี้ยงอจีจีมาโลกนั้นมาเอาเดลีเดโลกนั้นนี่เองเฉยเนี่ยมีโลกนั้นเดียสุดาตุยนี่เดลุช่วยเราสุดจะมาจู
โมอะไรอยู่อะไรดักว่าดูเดียวว่าเราถ้าได้สิทธิ์ก็ไม่ใช่ว่าจะสิ่งเปลี่ยนตัวแต่แบบเชื่อตรงสุดเราดูข้างโลกระนั้นด้วยเราเขาได้หมดละทว่าบอกเราเช่นเดียวเราโลโลเสกูปานั้นด้วยโลกระนั้นด้วยใครมาลีบาเวพิพิธาคุอุสุยารามาโลโลเซนาไลโดสิทธิ์เช่นนั้นตัวไอ้ดอกปานั้นด้วยโลกระนั้นไม่ด้วยเราเขาได้หมดละเป็นโลกระนั้นเนี่ยมาจงเวนเช่นนั้นเช่นเสียเช่นสุดเลยโลกระนั้นเนี่ยมาจงเวนนะ เซนาจีโนเซนาจีโนอะไรรู้ไปแต่บางตัวเราดูทำไมแต่หน้าซาเรจิงสกัดความเจริญเจริญตัวเรื่องอะไรเจริญมีเรื่องโลกนั้นเดียวสุดาแต่การมาดูเจนูปัลลุเนตุยเนตตีตีลีดีแบบเช่นนี้ตุยเนตอจีจีดีสุดาบอกว่ามาตุยเกี่ยวอะไรเด็กเกิดมาไอ้ที่ตีตีลีดีก็เด็กเกิดมาอาชีพอะไรลุเทนเอาละเฮ้ยถ้าจำเป็นแต่บางตัวเราโลกนั้นเดียวมีเรื่องตุยเนตสุดาก็น่าเลยอ่ะไหมแล้วโลกนั้นเดียวดีตุยได้ตุยได้ โลมาโดดานเนี่ยไม่ต้องเปลี่ยนมีผู้สุดาก็มีสวาพยาติกาชีเวเจ็บบ่เอาละเขาในโลกนั้นเนี่ยตุยยันโลมาเนี่ยต้องเปลี่ยนแต่จ้ามาเขาในโลกนั้นเนี่ยตุยยันโดดานเนี่ยต้องเปลี่ยนแต่จ้าเลยบ่แต่กูโลมาโดดานเนี่ยไม่ต้องเปลี่ยนมีอ๋อเป็นโลโลอ่ะมันต้องสุดาอันนี้จะเดี๋ยวข้าวุ้ยนามาพิเศษลุมีอ๋อจีเตียเมย์บ่เอาละเขาหน้าเวทุยทุยสุดาเวทุยทุยเนาะทายเนี่ยยังไงด่าสุดาโลกนั้นไหมแต่ตอนตัวพี่สุดาเลยโลกน
ဒီလိုလောကရံတရားတွေကိုတိတိညင်ညင်ရင်ဆိုင်နိုင်ဖို့ဆိုတာတတိပဋ္ဌာန်ဘာဝနာနဲ့ကင်းပြီးတော့ဘယ်လိုမှမဖြစ်နိုင်ဟုတ်တယ်မဟုတ်လားသောတော်ကပြောလိုက်တာကအကြီးကြီးလောကရံတွေနဲ့တွေ့တဲ့အခါမှာတိတိညင်ညင်ရှိဖို့လောက်ကိုရည်ရွယ်ပြောတာအခုပြောတာကြတော့ပို့ပြီးတော့စဉ်းစားရမှရှိဘူးလားရှိတယ်နော်အချိန်နဲ့အမျှတွေ့နေတဲ့လောကရံလေးတွေရဲ့အပေါ်မှာလောဘဒေါသနဲ့မတုံ့ပြန်မိဖို့အတ
tu ama adai na le de tabo tapi bi ne ya malau la ya la. Tapi yang beda bang tu orang tu belu tabah wadi hari be dikah nama pisebol la la. Dan lain demya terita biro titi ne ang juzah atau de lejengu juzu juzu thongya mewa. Hola dikah naku jika logran de hari tu ya cung ya ne be jiwa be degeranga. Hoda mola. Cina amnya logran dia ada tu ini dia lom suanai mula suanai, no? Ada dia go tu dah, balu awam tu, amma dah ti awam cuaca ya, tapi bidan dia suraga, no? Abu ulum esih siswa cina no bejeng mabawe ne, si ni dia ada yang le ti ti ne awam cuaca atau dah, kau ni le lu ti dia, su ni le su dia lu ti dia, asal orang aro, asal kena umar aro, kau ni su dia lupa tu ti mebo. Nanti bawa mian lah bishoy. Oh, kau na lewe mati mian bala. Oh, sura lewe mati mian bala lu. Adi nyangga tapi si ini si itu tempat doa bihula. Tempat doa me. Tapi bawa deh no. Karena aku macam ni deh. Tapi bawa deh aku cie ne. Sarung aku jago tu me. Tumbuh nanggo tu me. Udah nara malewe chana aku tu me. Tumbuh sini aku tu me. Miumiu pungmu gue biar chana deh. Madure aje deh aku tu me. Bo. Hula. Nanti dihawa mian lah bih. Si dari aku ti deh. Aji itu di mian lah, rana di mian. Kain juk bepsipsi, nama bepsipsi, chana da bepsipsi, sini da bepsipsi, bah bepsipsi, pir biro, mesiro raga ro, dijare sura, sumpsi cek tu chana ime. Udin biar ada bawa bawa lah ya. No, sahdom ada madura itu ime, bo. No, miumiu itu ime, bo. Dika nama, jang bo ma mudi biro. No, pir cina ripsi ime, dika nama kuji bo ma. Kupir cina pir daro mahu bau. Pisaya, cang dia bawa mudi biro. Pisaya, si dia dah impis tua jahre bawa. Anak aku kongap si dia impis dah. Tadi ni, ami iya, titi ni orang jua. Cai maju, niya maju, ni tham maju. Di ali aje lego, piu piu thong ni akak mah. Si lah re, tiarain ha. Beh dia mah di mian menibu sure. Ani salo sure. Dekhe, di mah ami mangu tu jahre. No asal orang ada maturari go tu iya no. Nak bayar jadu bahagut tu tuh itu, turari tuh itu. Asal orang ada maturari go tu tiri, nak jadu bahagut tu nyirari go tu tiri tu. Kalau aku ujian asal lu bawa mesuhe no, maturira go tiri go, tabawa lakhana go tiri lu bawa, tu nyira go tiri go, taminya lakhana go tiri lu bawa. No, tabawa lakhana suraga, dijodoh nanda tu ye, di lakhana liri bo. Tapi ni ada lakna suraga, saudara juga ada. Nisa juga ada lakna aku pihora. No, di ni mahu jenuh nenek lisan biar melungeri itu.
ตบาวะลักษณะสุดาก็สุจามาสุยุสุยเนี่ยพอกเปลี่ยนเนี่ยตบาวชีเลยนั่นส่วนเนี่ยอายุงกูตีเด็ดตบาวชีเลยกันยุ่งเนี่ยเนี่ยดูละมาดูบุเนาะกันยุ่งเท่ามาเลยเว้ยปัจจุบันเนี่ยอาบอเนี่ยดูมาละมาดูบุปัจจุบันมาเนี่ยพี่เด็ดตบาวอาตบาวก็ยุสีเด็ดตบาวพ่อสีเด็ดตบาวมาดูบุไอ้ดิมาดูนี่เด็ดดีดีลักษณะเรื่องตบาวะลักษณะตู้ตบาวลีเนี่ยตู้ชีเนี่ยจ้าเรื่อง เนาะคุณสุจามาสุตีลูเรียเดียวเนี่ยเดียวกงลุงมาดูจ้าบุสุดเด็ดตบบ่ตามิญญาลักษณะจ้าเราอารมณ์มโหตูนีตัวอะไรยกแบบเชี่ยนนั่นแบบเชี่ยนไปทุยแบบเชี่ยนอาบอแบบเชี่ยนตุขาแบบเชี่ยนตุขาแบบเชี่ยนอันนี้สามเชี่ยนเดียวตุขาเชี่ยนเดียวอันนั้นสามเชี่ยนเดียวสุดาจ้าเราแบบเชี่ยนตัวเราตูตัวอะไรตีลูเรียกงลุงเปียสีเจนเดียวกูเจนสามปีเราเปียสีเจนดีกูเชี่ยชูปีเราตัวอะไรเดียวสุดาจ้าเราไม่ดูละดูเลยถ้าอุบมาบุเปียวเปียว อบอย่างจีนเดียวเนี่ยเดียวมาดูนั่นในเชียงจีนดูตัวเลยอันนี้เว้ยยุ่งนะประมาณท่าเดียร์เรามาอบอย่างจีนมาดูยาวเจ้าเย่นั่นเย่มาดูเย่อาวเย่ดีโซเย่วายโย่สั่งสิเด็บเชียตุลักษณะเลยเนี่ยตุอดีตมีสิบุละสี่เดนอกจากอันนี้มาดูนี่ได้กูตัดที่ท้ายนี่ท้ายนี่เนี่ยอันนี้มาดูนี่ได้ตบาวเดียร์เรียเลยเว้ยมันมีเด็ดตบาวจ้าโรตุนี่ตัวจ้าเร่โลมาตีวิวละดีไหม ไอ้ดูนี่เนี่ยลักษณะกูตีเราจ้าเนาะตามเมียลักษณะกูตีเราสวยอ่ะไอ้เราก็วิปัสสนาเนี่ยเราเลยเว้ยพิจารณาเลยบ่เอาละไอ้เราดูแต่เป็นแต่บางตัวบางตัวอุจินโดดุดุยจูซาอัตโตเมสุโลชีเนาะแล้วก็อันตีลีดีตุยได้ตุยได้ลบวัดโตตานเนี่ยมาต้องพิจารณาผู้บ่เนาะลมยิ้มยัดจะต้องพิจารณาต้องพิจารณาลมสุนัยโมละสุนัยเนี่ยไอ้เราส่วนเนาะตัวกูได้ไอ้ที่ใช่มาปัญญาสีอาเจ้าตัวเนี่ยบ่ เนาะถ้าอย่างพิธาบังตุลวันดูจีจีโลกระนั้นเว้ยตุยตุยติดติดโลกระนั้นเว้ยตุยตุยลบวัดโตตานเนี่ยตั้งในเดียร์มาตุ้งพิยามีอ๋อติดติดไปทางภาวนาโลกโกสวาสีเดียร์มาอัตโตเดอโลกโกจูซาอัตโตพุมตินโตบุละตินโตเลยเราอุจินโตเด็กนี่เนี่ยพิยามีสีโรยเอจีเอเชนโตมิโอสูบิโรพิโอไลเดนเนาะปัตมาพิโอไลเดก็บารุมยาเนาะมียาจีตีโลมียาจีพิโอเดคามียาเนี่ยพิยามีสีโลมาสุบาบุ กูเบิกเงาเสียงเงาเจ้าเสียเงาลูดเดมมาได้เนี่ยปัญญาสีลูสวาเลยมะกอมบุกูแต่ในเนี่ยมีเสียงเจียมบุกูยีเวบาเลยเอาละเราดูดีอ่ะปัญญาสีมาสีเดียสีได้เดียยีตัวเองก็มาเลยอับบามาได้เดียละกันท้าบีโรปงยังกรียาวุฒุก้าวนาเรียกูพิวบีโรคุเลเวจูสีบุนาวเลเวจูสีบุที่จูเจจูนั่มยูกูยาจูติงไปในเนี่ยปกติได้เนี่ยปัญญาสีลูสวาเลย แต่ในเนี่ยกูดูความมือดีกูพิวบอกว่าจีนยอนาวะเอาละเราได้ยินปัญญาสีมาสีเดียสีได้ได้ยีตัวกันเราแล้วกระนั้นเดียร์เนี่ยตัวเราได้ข้ามาแล้วมาดูมาเล่าเจนใส่ในเนี่ยยีตัวสีเดียลูกพิญญาสีลูสวาเลยเอาละแล้วส่วนยูจีโนน่าสงพิญญาสีเยยีตัวกันเราปุ๊กเข้มเข้มบ่เนาะตัวกันเราจะหาหน้าพิมาอภิวาญาเรยีตัวลูกสวยมาวะเอาละแต่อย่างจีมาเนี่ยแล้วกระนั้นเนี่ยตัวเราได้ข้ามาเลยเว้ย ดาริฮะมันดีเมียเดตบอดีลูกมังกันตีปีโรเช่นใส่ในอ๋อจูใจยามเอ๋บ่แล้วนี่เดี๋ยวว่าเช่นเนี่ยตัวนี่เดี๋ยวเราก็ตีลีดีกูเลยเว้ยตีปีทำภาวนากูพอมีอัตโตปีโรอามาดังตีปีโรเช่นใส่ในอ๋อจูใจยามเอ๋บ่เอาละแล้วอุจินโตปีตาบังตัวเราเนาะแล้วเดี๋ยวว่าเจ็บปากเลยปกุเรก้าเนี่ยต้องสู้ท่าดาริสีเลยแล้วก็บารุงสู้เราเดี๋ยวนาบีโรเช่นเดี๋ยวลีเนเน่มาไข่บุอุจินกูเช่าท่าสีเนาะแล้วอุจินกูเดี๋ยวหัวละ แต่นาจีเนี่ยเซมินิชิตัวเนาะรังงามินิเล่าเดียบาวนาอโลอาทูปีโรมาเยดาปูปีโรมาเดียบาวดมาตัวเองก็ส่งตายเอาเอาละเอ๊ะแกอโลแต่กาจีเด็กก็เต็มเลยคุยไทยแต่กามาจีเด็กก็จงยงไทยมิมิโรอาทูเนจานีเนมิมิโรใจตโลอาทูไนมาเร วิญญาณพิจารณาโกจูซาอัตโตจิเมสุเอเลเวอัตโตจิวาวิโรยสิโกนาดิบยาโกอายุพิวาเวนลีลีเวนีราชิวาเรทวลีลีทวนีราชิวาเรเวนลีลีเวนัยนาดิบยาตินียาโกทีไคปุตไตปิโรเวนตัวบาลีเมทวลีลีทวโดเลเวนาดิบยาตินียาโกทีไคปุตไตปิโรทวตัวบาลีเม ไอ้ที่เรียนเนี่ยเรียกว่าสิ่งใส่ปีโรเวลีเวนัยที่ได้ที่ได้ที่อ่อนจูซาวา
Twali Twadai Ti Ti Dai Ti Dai Tiyang Chusava. Piyaya Nariya Duravanyimya Alundiya Mamiya Nure Alundiya Mamiya De Aluku Lunira Sude Sine Wamiya Wanda Chusava. Tingamineta Kala Dwenima Dhanai Nemya Asai Piro Chusame Sude Sine Chusava. Wenli Wenai Ti Ti Dai Ti Dai Tiyang Chusava. Twali Twadai Ti Ti Dai Ti Dai Tiyang Chusava. Tira Vu Tini De Chima. Lova Dota Moha Junyan De Diari Psikwe Maya Lu Mepshibahu. Daya Alundiya Ma Sinjere Ni Thali Lu Suya Mava. Tira wo tini re chima. Kaya gan tang jamu, wazi gan tang jamu mashilo. Adi tila tila teka, tila tadana ne pizu ne lo suyavare. Tira wo tini re chima. Adi seita. Tamari teka, tamari tadana ne pizu ne lo suyavare. Tira wo tini re chima. Adi Pienya, Pienya Dekha, Pienya Tadana Ne Pizho Nere Lu Suya Vare. Thira Vu Ti Nere Chima, Manogan Tong Chiamu Mishi Lu. Adi Sita, Tamari Dekha, Tamari Tadana Ne Pizho Nere Lu Suya Vare. Thira Vu Ti Nere Chima, Shunan Tavava Deyari Vu Ti Nere Adwajau. Pienyan Dekha, Pienyan Tadana Nele Pijau Nelu Suya Vare. Tila Dhamari Pienyan Dekha Dungya Ajimya Gu Dibyayne Te Pawein Aung Jindongya Yau Pare. Dajau Wenli Wenai Ti Ti Dai Ti Dai Tiyang Chuzha Va. Twali Twadai Ti Ti Dai Ti Dai Tiyang Chuzha Va. Pitaka Dungmongo Anichyo Yen Bodhipakhiya Deya Dungda Khunapa Yare Lu Suvare. Bodhipakhiya Deya Dungda Khunapa Gu Anichyo Yen No Maikin Shibha Yare Lu Suvare. Maikin Shibha Gu Anichyo Me Suyen No Tila Dhamari Pienya Dekha Dungma Yare Lu Suvare. Dekha Dungma Gu Anichyo Yen No Appamata Sure Tati Deya Dekhu Yare Lu Suvare. Tajau Mimiru Yatanda Ma Timu Ye Apo Ma Tati Kapiro Nere Adwajau Alom Mimiyate Appamata Deya Pshipo Nira. Thira Go Ti Nere Che Ma Lujen Memore Sure Loba Pshikwa Meya Loma Pshipahu. Thira Go Ti Nere Che Ma Tazongdeya Majimandapu Sure Dota Mepshipahu. Thira Go Ti Nere Che Ma Maime Tuiwire Sure Moha Le Mepshipahu. Lava Dota Moha Shonyan Sohare Deyare Go Thimu Go Ti Nere Tabawa Deyaga Besha Thare Nale Biro. Wenli Wenai Ti Ti Dai Ti Twali Twadai Ti Ti Dai Tiyang Chusha Va. Lepshit Twadai Twadai Ma Siha Gari Tati Lepshipi Chau De Lu Suvare. Ti Chain Do Le Twadai Ma Chusha Atoya Lu Shashi Me Kutu Kaumuri Ha Palau Tong Miya Bhyad Le Sura Sinna Jibu Va. Tajau Wenli Wenai Ti Ti Dai Ti Dai Ti Niyang Chusha Va. Twali Twadai Ti Ti Dai Ti Dai Ti Niyang Chusha Va. Wenli Twali Sura Dikana Gujiye Loma Adhika Jare Asi Paima.
วันนี้ทวดลีกูตีเอาจูดายิมเช่ขณะกูจีเอจางกูทุกสิบยี่เนี่ยน่าเลยละในมารีไก่เป็ดบางตัวกันดูเชิงเสียบ้าบีเซมินิดาวชีรอมดานาตีลาตมารีเพียงยากุโตกามุสุจุโรเย สันติเจ้าไม่ยังพูดยังไม่ได้บังคุบยังไม่พูดในยาบาซีหรืออุจินุสันนับอยู่ยิ่งเพี้ยยึดดาปูปีโรเตียเวดมาตเวงก็ทรงตาเจ้าเนาะพระวัดดูตาบะเมงลาระคันดูตาบะเทวดาตาบะบูรานุบาวีนัตราตุขีบอนดูดีพระวัดดูตาบะเมงลาระคันดูตาบะเทวดาตาบะธรรมานุบาวีนัตราตุขีบอนดูดี พระวัดดูตาบะเมงลาระคันดูตาบะเทวดาตาบะตังานุบาวีนัตราตุขีบอนดูดีเดี๋ยวมากันเตียนเตียนนับปีตาบังตรากองดูซาดาอาลุนดาตัดวะนันดาโรอาตาบะเมงลาโลกีโลกุตระกองสุดมีเมงลาวาวาติบวัดดูกองสวามดีพิเศษดามุจาวาชิดดีตาบะเทวดามิมิโรขณะกุมาสังเจนีจากุนนนะ มิมิโรอิมาสังเจนีจากุนนนะมิมิโรตานะมิมิโรกวามาสังเจสังเจนีจากุนนนะนัมยันดาก้องดาปองโลกาเดเบรักขันดูก้องสวามาดุยสังโชดอมุเนียบาชิดดีตาบะบุรานุบาวีนะเก่งอาวาลุเตสุมังกาปุ่นอมมุจาริสุตุโตทาวาพิยาเชงกุรอมยัดดุเยตะกูดีโซอานุโบโดดุจัลกาวตาบะธรรมานุบาวีนะ เมลีดันผู้ลีดันในบ้านเปรียดิโอส่วนตัวเสด็จตัวเตียดอมยัดดุเยตุกุฎีโซอนุโบโดดุจัลกาวแต่ว่าตั้งอนุบาวีนะเมกะทันลียาวเปลือกทันลียาวส่วนตัวเชียวตัวริยาตั้งอาเชียมยัดดุเนตัวตีลาโกตมาดีกงเพียงยาโกโนเนปีจงโนมุยาเดตมุติตั้งอาเชียงอ่างเชียมยาปองโนเยตุกุฎีโซอนุโบโดดุจัลกาวแต่ในอนยาวะเปรคามะไซเชียงสีได้เชียงสีได้ ทุกขีโกสิเนปชาจัมบาชันดาเจนสิจาโกดีพระวัดดูกองสวามาดีพิเศษดอมุจาวาจีตติอาดูอาดูอา